Namo Tathā Bhagavato Arahato Namadhyam Buddhadā. Namo Tathā Bhagavato Arahato အဲ့ဒီနေ့တော့ဦးဇင်းတို့နောက်တစ်လို့သွားပါနော်ပညာယမနုအရသင်ညာယမနုတဲ့ဒီတုကအသင်ညာယအနုပေါ့နော်စကလုံးတမိုက်တော်မြေအတန်ကြားလာပြီကြားတယ်ဗျာအရသင်ညာယမနုနာမည်ဟောတဲ့အခါမှာနာမည်ဟောတဲ့အခါမှာနာမည်ဟောတဲ့နေရာလည်းဖြစ်ရမယ်နောက်တစ်ခါအစမှာကံမာတိမီအစနဲ့ကံပိုးရှိတယ်တဲ့လည်းဖြစ်ရမယ်ပေါ့နော်အဲ့တော့နှစ်ခုညီရမှာပေါ့နော်ဓာတုရကံမာတိမီနောရောကတော့တစ်ခုပဲအစနဲ့ကံပိုးရှိဘူးပဲအခုကြတော့သူကနှစ်ခုဖြစ်သွားပြီအာနာမီဟောတဲ့အရာလည်းဖြစ်ရမယ်နောက်တစ်ခါအစမှာကံပိုးရှိတယ်တဲ့လည်းဖြစ်ရမယ်အဲ့ဒီဟာနဲ့ညီတယ်ဆိုလို့ရှိရင်အဲ့ဒီနှစ်ချက်နဲ့ညီရင်ဘာလို့မှာလဲဆိုလို့ရှိရင်အပညာယံအဆိုတော့အပစ္စည်းတဲ့တဲ့မယ်တဲ့နုနုအခါလည်းလာမယ်ပေါ့အဲ့တော့နုအခရလာတာတော့ဘယ်မှာလာမလဲဆိုလို့ရှိရင်ကံပိုးရဲ့အဆုံး၌လာမယ်ပေါ့နော်အဲ့တော့ကံပိုးရဲ့အဆုံးဆိုတာဘယ်လိုလဲဆိုတာပြရွပူဇံကြမှာသိအောင်ပေါ့နော်အဲ့တော့သင်ညာယမနုဆိုလို့ရှိရင်သင်ညာယအနုအဲ့တော့သင်ညာယသည်နာမည်ခေါ်ရ၌အပစ္စည်းတဲ့မယ်နုနုအခရလာမယ်ဒါပဲပြောတယ်အဲ့တော့ရှေးတုတ်ကနေပြီးတော့ကံမာတိမီဆိုတဲ့စကလုံးကံပိုးရဲ့အစမှာကံပိုးရှိတဲ့ဓာတ်နောင်ဆိုတဲ့စကလုံးတစ်ခုကိုထပ်လိုက်ရတာပေါ့နော်ဟိုဆွဲယူလိုက်တာပေါ့ကဲတမိုက်တော်နေစတဲ့။စာဆိုလို့ကြပြီတော့တမိုက်လိုက်ရ။ရပါပြီဗျာ။ဟာအသံဝင်နေရလား။တင်ပါဗျာ။အော်။ဒါဆိုလို့ရှိရင်လည်းတမိုက်နားပဲထောင်နားပဲနားထောင်ပါနော်။ရတယ်။တမိုက်တော်မြင့်ဒါဆိုရင်ဆိုအောင်သင်ညာရမနု။တမဗျာ။သင်ညာရမနု။သင်ညာရမပိတိယာယံဓာတုယာသုံးနဲ့အရင်ဆိုလိုက်ပါဦးတမိုက်။သုံးနဲ့သင်ညာယံအမိသင်ညာကိုအဲတမိုင်းဟိုလက်ဆောင်နဲ့ကြည့်ရင်လည်းရတယ်သင်ညာအမိသင်ညာကိုအပိတညာယံဟောအပ်သောတွေ့လားတမိုင်းစာမျက်နှာ381တွေ့ပြီသင်ညာယမနုသင်ညာယံအမိသင်ညာကိုအပိတေယယံဟောအပ်သောတမ္မာတိမိကံဘုတ်အစသည်ဝါအစ၌ကံဘုတ်ရှိသည်တတိဖြစ်လက်သောဓာတုယာဓမ္မနော်ဓမ္မပရိနောင်း၌အပစ္စည်းသည်၎င်းနုကံဘုတ်၏အစုံ၌နုအခရာသာသည်၎င်းဟောတိဖြစ်၏သင်ညာယံတင်ညာယံအမိတင်ညာကိုအပိတေယယံဟောအပ်သောကမ္မဒိမိကံဘုတ်အစသည်တတိရှိလက်ဖြစ်လက်သောဓာတုယာဓမ္မပရိနောင်း၌အကာရပစ္စယောအပစ္စည်းသည်ဟောတိဖြစ်၏နာမမိအနိနံဘုတ်၏အစုံ၌နုကာရကမောစနုအခရာလာသည်ပဲဟောတိဖြစ်၏အဲဒါကြတော့ဒီမှာဝုဒိအနေဖြစ်သွားပြီပေါ့အောက်အပြားကြတော့အဲ့တော့အ
အသင်ညာယမနုဆိုတော့ तू အသင်ညာယအာယနုရယ်ပေါ့နော်အဲ့ဒီမှာ तू မပြည့်စုံတဲ့ရှေ့ရဥစ္စာတော့လိုက်ပြရမှာပေါ့နော်သင်ညာအမြင်သင်ညာကိုအဘိဓိယဟောအပ်တော့ဒါကကြတော့သင်ညာယအထွက်တယ်အဲ့ဒါပြီးတော့မှကမ္မဒေမိကံဖို့အစတိဆိုတော့ဓာတုယကမ္မဒေမိတော့ကနေဆွဲယူလိုက်တာအာကံဖို့အစ၌ကံဖို့အစတိတတိဖြစ်လတ်တော့အာတတိဖြစ်လတ်တော့ဓာတုယဓမ္မပရိနောက်၌ဒါကတော့ထက်ပတ်ပေါ့အာအပစ္စည်းတိ၎င်းနုကံဖို့အစ၌နုအခရာလာတိ၎င်းဟောတိဖြစ်၏အဲ့တော့အဖြစ်ပို့တွေထည့်ပြီးတော့ပေးတာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီအနဲ့တိုင်းပေါ့နာမည်ဟောတဲ့အခါမှာအစမှာကံပုတ်ရှိတဲ့ဓာတ်တော်မှာအပစ္စည်းလက်သက်မယ်အပစ္စည်းလက်သက်မယ်ကံပုတ်ရဲ့အဲ့ဒီကံပုတ်ရဲ့အစလို့ပြောတဲ့အတွက်အစမှာကံပုတ်ရှိတဲ့ဓာတ်လို့ပြောတယ်အဲ့ဒီကံပုတ်ရဲ့အဆုံးမှာနုအခရာလဲလာမယ်ပေါ့ဟိုဒီတိုင်းသိအောင်ပေါ့နော်ဒါဆိုလို့ရှိရင်အသင်ညာမနုတဲ့အသင်ညာမနုအဲ့တော့အသင်ညာယံကိုအသင်ညာယံအဲ့တော့သူဟာအဓိပ္ပာယ်မပြည့်စုံတဲ့အတွက်ကြောင့်တခါတည်းဝုဒိဖွင့်တဲ့အခါမှာသင်ညာယံအဘိဓိယယံပေါ့အဲ့တော့ပုစပ်ပြီးတော့သင်ညာမဘိဓိယယံလို့လို့လိုက်တယ်အဲ့တော့ဓာတုယကမ္မတေမီနောရှေ့ဝုဒိကနေပြီးတော့ဆွဲယူလိုက်ပြီးတော့ဓာတုယကမ္မတေမီလို့ဒီလိုလို့လိုက်အဲ့တော့ဒီမှာအသင်ညာယံအနုဆိုတော့အကိုကြတော့အကာရပစ္စေယောဟောတိဆိုပြီးတော့ဝုဒိဖွင့်တာပေါ့ဝုဒိဆိုတဲ့ကနေပြီးတော့သုတ်စင်ကိုအကျယ်ဖွင့်တယ်ဆိုတဲ့ကနေပြီးတော့အဆိုတဲ့စကလုံးလေးတစ်လုံးကိုအအခရာပစ္စည်းဆိုပြီးတော့အကာရပစ္စယဟောဒီလို့ဒီလိုမျိုးလုပ်လိုက်တယ်ပေါ့နော်နုကိုကြတော့ဘယ်နာမှာလာတဲ့ဆိုလို့ရှင်နာမံမိစနုကာရာကမောဟောဒီပေါ့အဲ့တော့အဲဒါကြတော့နုကိုကြတော့ဒီတိုက်ဖွင့်သွားပေါ့နာမံမိစနုကာရာကမောဟောဒီဒါဝိုဒီပေါ့နော်ပြီးတဲ့အခါမှာမသူအဲ့ဒီဝိုဒီတဲ့မှာဒီတလုံးရအောင်ကြက်လိုက်ပြီးပြီပေါ့နော်အရင်ဒမေတိတိအရေဒမောအဲ့တော့အရာကဘယ်လိုရလဲဆိုတော့ရာဇာကိုရပါတယ်ပေါ့သူကအရာကောက်လေးတခါလည်းပြန်အရင်ဒမိတိတိအရိဒမောရာဇာဝိသံတရတိတိဝိသံတရောရာဇာတနှံကရောတိတိတနှံကရောဘဂဝါမေတံကရောတိတိမေတင်ကရောဘဂဝါသရဏံကရောတိတိသရဏင်ကရောဘဂဝါဒီပံကရောတိတိဒီပင်ကရောဘဂဝါတော့ဓမ္မိုက်တွင်လည်းစူးစမ်းပါဦးဓမ္မိုက်အရင်တည်းအခုကကုလဟာရုံပဲဆိုရမှာ။ဒီကနေ့ကိုစဆုံးမယ်။ပါတင်ညာရမနုသို့ဝိုဒိဥဒဟာရုံသုံးမျိုးစလုံးဆုံးမယ်ဒီမှာ။တင်ညာရမနုတင်ညာရတင်ညာရတင်ညာရဓာတုယမတေအမတေမိအာကာရပစ္စေယောဟောတိနာမံမိနာမံမိသာသာကမောဟောတိအရင်တည်းဒီwith them ဗော with them there are with them ဒီမှာဗျာ with them there are deity with them there are raza တနေ karoditi တနေ garo bagawa meden karoditi meden garo bagawa tarana karoditi Tharanin garo bhagawa, Deepan garo didi, Deepan garo bhagawa. Deepan garo didi, Deepan garo bhagawa. Am I doing me the kausu bao, Dinyaya manu? Dinyaya, Dinyaya manu, Dinyaya mabidiya yan dhatuya gamadimi, Agara bisayo hodi, namamisa, Nukara gamo hodi, Arindame didi, Arindamo raza,ဝတ္တန္တရတိတိဝတ္တန္တရောရာဇာတဏံကရောတိတိတဏံကရောဘဂဝါမေတံကရောတိတိမေတံကရောဘဂဝါတရဏံကရောတိတိတရဏိကရောဘဂဝါဒီပံကရောတိတိဒီပံကရောဘဂဝါပါဗျာဒီပံကရောတိတိဒီပံကရောဘဂဝါတဲ့အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကဒါသို့ရဲ့အဓိပ္ပာယ်ကိုတော့သိပြီသို့ရဲ့အဓိပ္ပာယ်ကိုသိပြီပေါ့နော်သို့ရဲ့အဓိပ္ပာယ်ကိုသိပြီအဲ့တော့ဝုဒ္ဓိယနေပြီးတော့သင်ညာယံအမိသင်ညာကိုတဲ့အဘိဓိယံဟောအပ်သည့်ရှိသောဟောအပ်သောကမ္မတိမိကံဖို့အစသည့်တတိဖြစ်လာသောဓာတုယဓမ္မပရိနောက်၌အကာရပစ္စေယောအခရံအကာရပစ္စေယောအပစ္စည်းသည်ဟောတိဖြစ်၏နာမံမိစာပေါ့အဲ့တော့အနဲ့မှာတော့ကံဖို့ဆုံး၌ဆိုတော့အဲ့ဒါနံဖို့ကိုဒီနေရာမှာနာမံမိစာကိုသူကကိစ္စဖွင့်တာတော့နာမနံဖို့ဆိုးဆိုတဲ့စကားလုံးပဲဖွင့်တယ်နာမံမိစာအနိနံဖို့ရဲ့ဆုံး၌
အနိနံဘုရဆု၌အဲ့တော့အနိနံဘုဆိုတဲ့စကားလုံးလေးမှတ်ခဲ့ပါတော့အနိနံဘုရဆု၌နုကာရကမောနုကာရကမောစနုကာရလာတိလဲနုကာရကမောစနုကာရလာတိနဲ့ဟောတိဖြစ်၏ဒါဝုဒ္ဓပြီးသွားပြီပေါ့နော်အဲ့တော့ဒီလိုပဲအသေးပဲသိပြီပေါ့နော်အရေယံသူကိုဓမေတိဆုမ၌ဣတိထိုကြောင့်အရေဓမ္မောအရေဓမ္မမြည်၏ရာဇာအရေဓမ္မမြည်သောမင်းဝိသံဝိသံကုံသလန်းကိုတရတိဝိသံကုံသလန်းကိုတရတိလွန်မြောက်တိုက်ဣတိထိုကြောင့်ဝိသံတရောဝိသံတရမြည်၏ရာဇာဝိသံတရမြည်သောမင်းတဏ္ဏတဏကိုကရောတိညှင်းဆက်တတ်၏ညှင်းဆက်တတ်ဣတိထိုကြောင့်တဏ္ဏရောတဏ္ဏရမြည်၏ဘဂဝါတဏ္ဏရမြည်သောဖရာတိမေတ္တံပညာကိုကရောတိပြုတတ်ဣတိထိုကြောင့်မေတ္တံရောမေတ္တံရမြည်၏ဘဂဝါမေတ္တံရမြည်သောမြတ်စွာဘုရားတရဏံကိုးကွယ်ရာကိုကရောတိပြုတတ်ဣတိထိုကြောင့်တရဏင်္ဂရောတရဏင်္ဂရမြည်၏ဘဂဝါတရဏင်္ဂရမြည်သောမြတ်စွာဘုရားဒီပံမိခိုရာကိုင်းကျွန်းတဖွဲ့ကိုဝါပညာတိဟုသောစီမိကိုအဲ့တော့ဒီပံလေးဟုတော့နှစ်ခုပေးတာပေါ့နော်ဒီပံကိုကျွန်းတဖွဲ့မိခိုရာနဲ့ရှိတဲ့ကျွန်းဆိုတဲ့စကားလုံးလည်းယူဆတယ်နောက်တစ်ခုကစီမိပညာစီမိဆိုတဲ့အဘောကိုလည်းယူဆပြီးတော့နှစ်နည်းပေးတယ်ပေါ့နော်ဒီပံမိခိုရာကိုင်းကျွန်းတဖွဲ့ကိုဝါပညာတိဟုသောစီမိကိုကရောတိပြုတတ်ဣတိထိုကြောင့်ဒီပင်္ဂရောဒီပင်္ဂရမြည်၏ဘဂဝါဒီပင်္ဂရမြည်သောမြတ်စွာဘုရားပေါ့အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကဒါတော့အ내တစ်ခေါက်လေးကြားဖို့အောင်ပေါ့နော်အဲ့တော့ဒီနေ့တော့ဦးဇင်းပဲဆိုလိုက်တယ်ပေါ့နော်အဲ့တော့ဒီဖက်ကိုလာခဲ့အဲ့တော့ဟိုကံမကရောတိတိကံမကာရောကြားထားတယ်ဆိုလို့ရှိရင်ဒီမှာလည်းတူတူပဲအဲ့တော့အရိန္ဒမောကိုဦးဇင်းတို့ဝိဇ္ဇုဘယ်လိုပြုတယ်ဆိုလို့ရှိရင်အရိကိုကြားတော့ကံပုတ်လို့ရမှာဆိုတော့အဝိဘနဲ့အရိန်ပေါ့အရိဓမ္မကိုကြားတော့ဓမ္မကိုကြတော့ဦးဇင်းတို့ဓမေတိဆိုပြီးတော့ကတုယုဆင်တယ်ပေါ့နော်သူကတော့အပစ္စည်းကိုအိပ်ပြုတာပေါ့နော်အပစ္စည်းကိုအိပ်ပြုတာအရေဓမေတိတိအရေဓမ္မောအရေဓမ္မောအဲ့တော့ဒါဝိဇ္ဇုပေါ့နော်အရေဓမ္မောအရေညာသူကိုဓမေတိဆုံးမတတ်ဣတိထိုကြောင့်အရေဓမ္မောအရေဓမ္မမီဤပေါ့အဲ့တော့အရေဓမ္မောကိုဓာတ်ပစ္စည်းခွဲပါဆိုလို့ရှိရင်အရိတ္တုပပဒာသတ္တုပပဒဆိုတာဒီနံပုရဲ့အဆုံးပဲပေါ့နော်အဲနံပုပေါ့အနိနံပုလို့ပြောတယ်အစနာမမိအရာမှာပြောတဲ့အခါမှာအနိနံပုရဲ့အဆုံးဆိုတော့ဒီအရိနဲ့ဓမ္မနဲ့မှာဓမ္မကတက်အရိယာအနိနံပုအဲ့ဒီနံပုရဲ့အဆုံးမှာဒါနုဝခရလာမယ်လို့ပြောတာပေါ့ဥမာတော့ကတော့သူ့နဲ့ပြကြတော့ကံပုဤအဆုံးလို့ပြောတယ်အဲ့တော့နာမမိနဲ့အရင်ဆိုလို့ရှိရင်လည်းဒါကံပဲအဲ့တော့ကံပုအဆုံးလို့ပြောရင်လည်းမှန်တယ်နာမမိလို့ပြောတယ်ဆိုလို့ရှိရင်အရိနဲ့ဓမ္မကဘယ်သူကနံပုတ်လဲဆိုလို့ရှိရင်အရိနံဥပ္ပဆုံးတဲ့အတွက်ကြောင့်ဒီနှစ်ခုမှာနံဥပ္ပဆုံးတာဒီအရိဖြစ်တဲ့အတွက်ကြောင့်အရိရဲ့အဆုံးမှာလာမယ်ဆိုလို့ရှိရင်လည်းနာမမိလို့ကိစ္စသုံးတာလည်းမှန်တယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်အရိဓမေတိတိအရိဓမ္မောအရိယံသူကိုဓမေတိဆုံးမဣတိထုံကြောင့်အရိဓမ္မောအရိဓမ္မမြည်အရိဓမ္မောအရိဓမ္မအရိဓမ္မမြည်သောမင်းပေါ့နော်အရိဓမ္မမြည်သောမင်းပေါ့နော်သူတော့ရာဇာကိုအစဉ်မထက်တော့အဲ့တော့ဒီဟာလေးကိုလည်းအဲ့မှာဒီဘက်မှာပေးတာဆိုတော့ရန်သူကိုဆုံးမတတ်တော့အရိဓမ္မမင်းဆိုတော့ရန်သူကိုဆိုတော့အရိပဲအရိယာရန်သူပဲအဲ့ဒါကိုရန်သူကိုကိုယ်နဲ့ဖြစ်အောင်ဆိုလို့ရှိရင်အံဥပ္ပပြောင်းပြီးတော့အရိင်းဆိုပြီးတော့လိုရမယ်ဆိုတာဒီဟာလေးမှန်းပြီးတော့သိလို့ရအောင်ပေါ့ဆုံးမတတ်တော့ဆုံးမတတ်တယ်ဆိုတဲ့အချက်ကိရိယာဆိုလို့ရှိရင်ပစ္စုပန်နဲ့ပြောတဲ့အတွက်ကြောင့်ဓမေတိတိပေါ့အဲ့ဒါပြီးတဲ့အခါမှာဒါအရိဓမ္မောပေါ့အဲ့တော့ဒီဟာလေးနောက်မှရေးပေးထားတာဒီဒီဟာလေးကိုကြည့်ပြီးတော့ဝိဇ္ဇုဆိုလဲဆိုတတ်အောင်တနည်းပြောမယ်ဆိုလို့ရှင်ရှေ့မှာရှိထားတဲ့အ낵ကိုလည်းမှန်းပြီးတော့ပေးလို့ရအောင်နောက်မှရေးပေးထားပါတော့။ရန်သူကိုဆုံးမတတ်သောအရိဓမ္မမင်းအရိဓမ္မမင်းအဲ့တော့သူ့ကိုရွတ်တက်တယ်ဆိုလို့ရှင်အရိသတ္တပဒဓမ္မတအပစ္စည်းတိဝိပန်နုဝခရလာလို့ဒီမှာတော့ရေးပေးထားပါတော့။အဲ့တော့အ낵ဆိုမယ်ရှေ့တော့ကာမကရောဆိုတဲ့အတိုင်းအရိသတ္တပဒဓမ္မတိမယ်ပေါ့နော်ဓမ္မတတာတိဓမ္မနေဆုမခြင်းနဲ့နိုင်ပေါ့နော်ဓာတ်မြည်မယ်ဓာတ်လုံးချေအချင်းမဲ့ရေးသားတော့ပါပေါ့နော်ဤသို့ဖြင့်လည်းဤသို့ဖြင့်ဆိုလို့ရှိရင်တင်ညာမနုသို့ဖြင့်အမိကိုဟောရာ၌ဓမ္မတဏ္ဏအပစ္စည်းသက်၍ကံပုဆုံ၌နုအခရာလာပေါ့အဲ့တော့နှစ်ချက်စီရင်လာဖြစ်သွားပေါ့နော်အပစ္စည်းလည်းသက်တယ်နုအခရာလည်းလာတယ်ပေါ့ဒီသို့ကအဲ့တော့တင်ညာမနုသို့ဖြင့်အမိကိုဟောရာ၌ဒီသို့နာမည်မထက်လိုက်တော့ပေါ့နော်အောက်တကြောင်းကိုဆင်းသွားမှာဆိုလို့ဤသို့ဖြင့်ဆိုတဲ့စကားလုံးပဲသုံးထားတယ်။အ
တင်ညာမနုသို့ဖြင့်အမိကိုဟောရ၌နာမည်ကိုဟောရ၌အတူတူပဲဓမ္မုဒ္ဒနောအပစ္စည်းသက်၍ကံပုတ်အစိုး၌နုအခရာလာပြီးတဲ့အခါမှာမှဒီမှာသုတ်တခုနုအခရာကိုဒီမှာနေကိဟိပြုဖို့အတွက်ရှိတာပေါ့နော်နေကိဟိပြုဖို့အတွက်ဆိုတာဒီနားမှာပေါ့နော်အရိဓမ္မုတည်ထားတယ်ဆိုတော့ဒီနားလေးမှာအဲ့ဒီနုကိုကံပုတ်ရစိုး၌ဆိုလို့ရှိရင်သူကအရိဓမ္မုဆိုလို့ရှိရင်ဒါတောင်ခြေလိုက်တယ်ဆိုလို့ရှိရင်ဒီလိုဓမ္မဖြစ်သွားပြီအဲ့တော့အပစ္စည်းသက်ပြီးတော့နုအခရာဘဏမှာလာမှာလဲကံပုတ်စိုး၌ဆိုလို့ရှိရင်ဒီနေရာမှာလာမှာပေါ့ဒီနေရာမှာလာမှာအရိနုဓမ္မအလို့ဖြစ်သွားမှာပေါ့နော်ဓာတ်တော်ခြေတယ်ဆိုလို့ရှိရင်တော့အဲ့ဒီအခါမှာမှဒီလိုဖြစ်နေတဲ့အခါမှာဒီနုကိုဒီနုကိုဒီထက်မှာရထက်မှာနေကေပြုမှာနုနေကေတံပဒံတိသုတ်ဖြစ်နုနေကေတံပဒံတိသုတ်ဒါနောက်ရောက်မှပါမှာဒီသုတ်ကအဲ့တော့နုနေကေတံပဒံတိသုတ်ဖြစ်ဒါကဘာလို့တာလဲဆိုလို့ရှိရင်အာနုကိုနေကေပြုတဲ့သုတ်ပဲအဲ့တော့လာထားတဲ့ဒီလာထားတဲ့နုကိုဒီနုကိုနေကေပြုမှာနုနေကေတံပဒံတိသုတ်ဖြစ်နုကိုရထက်၌နေကေပြုပေါ့အဲ့တော့တကယ်တော့ဒီမှာရထက်၌ဆိုဒီလိုပဲပေါ့နော်ရှင်း၌နေကေပြုလို့ပြောရင်တော့ရပါပြီဒါပေမဲ့ဒီနေရာမှာရဆိုတဲ့ဥစားလေးသိအောင်ပေါ့နော်ရထန်နိုင်နေကေပြုလို့ဒီလိုဆိုပေါ့ပြီးတဲ့အခါမှာမှဒီမမှာတရကိုခြေပြီးတဲ့အတွက်ကြောင့်တရမရှိတော့အဲ့ဒီအတွက်ကြောင့်မအာသုကတ်ရင်မအာသုကတ်ရင်ဒီတဲ့ဖြစ်သွားရင်အရိဓမ္မဖြစ်သွားရင်အရိဓမ္မဖြစ်သွားတဲ့အခါမှာဒီတဝက်ကံတဝက်ဖြစ်တဲ့အတွက်ကြောင့်တဝက်တဲ့ကအခက်တာတစ်ခုနှောင်းတဲ့အတွက်ကြောင့်ဒီနေကေကိုတဝက်ကံတာနာပြုမယ်ပေါ့ဒါဆိုလို့ရှိရင်တော့အရိဓမ္မဖြစ်သွားမှာပေါ့နော်ဝေကန္နာဝါဝကေသုတ်ဖြင့်နေကေကိုနာပြုနာကိုဓာတ်သုတ်ကံရင်အရိဓမ္မဖြစ်သွား၏အဲ့တော့နာငယ်သီသက်သုတ်သောသူဖြင့်သီဘတ်ကိုအောပြုမခွင်းချေကအရိဓမ္မကပြီဒီနာကြလို့ရှိရင်ဦးဇင်းတို့အကျင်းမဲ့ဆိုတော့မယ်ဟိုဓာတုယံကမ္မနိမိရောတော့ကတော့ဓာတတိတသမာသခိတကနာမဝတဝေတုနာတိသုစဟူသောသုတ်ဖြင့်အရိဓမ္မဟူသောနာပုဂ္ဂိုလ်နာငယ်ဟောသီဝေနပေသောကြောင့်ဒီလိုမျိုးတွေဆိုရင်အခုမဆိုတော့ဘူးအဲ့တော့အဆင့်မြင့်သွားပြီအငငယ်နဲ့ရောက်လာဆိုမူလနဲ့မို့တော့ဆိုတော့အဲ့တော့အကျင်များစွာလဲဆုခဲ့ပြီဆိုတော့ခေါင်းထဲကိုရောက်နေလောက်ပြီဆိုတော့အဲ့ဒီဟာကိုနာငယ်သီးသက်သို့သောဆိုပြတိဘက်ကိုအော်ပြတကယ်တော့နာငယ်သီးသက်အော်ပြခွင့်ချေကဲဆိုပြီးတော့ဆုံးမှာပေါ့နည်းနည်းလေးတော်ကြလို့ရှိရင်အဲ့ဒီပိုက်လေးကမိတ်သွားပါလိမ့်မယ်အဲ့တော့သို့သောဆိုပြတိဘက်ကိုအော်ပြမခွင့်ချေကဲအရိဓမောကပြည်ဤလို့ဒီလိုဆုံးမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်မှန့်ဆရာဆိုလို့နုနေကိတံပဒံတေကနုကိုရထန်နိုင်နေကိပြုဒါပဲအဲ့တော့တမိုင်းတို့ရင်းတမိုင်းပဲဆိုရမယ်တမိုင်းတမပါဗျာဆိုကြည့်မယ်ဗျာအရိဓမ္မအရိဓမ္မရန်သူကိုသမေတိသုမတတ်သောသုမတတ်ဤသုမတ္တဤဥပ္ပိထောကြောင့်အရိဓမ္မောအရိဓမ္မောအရိဓမ္မမိဤအရိဓမ္မောအရိဓမ္မမိသောမင်းဒီအရိဓမ္မောကိုအရိဓမ္မောကိုအရိတတုပပဒသမှုတတာတိသမှုတတာတိဓမ္မနေသုံးမခြင်းအနေ၌ဝတ္တိဖြစ်ဣတိအတ္တိဤနေ၌ဘုရားတယောတာတော်ဟူသောသို့ဖြင့်တမှုကိုဓာတ်အမိမဲ့ဓာတုတန်တော်လောဘနိကတရတဟူသောသို့ဖြင့်တမှုဓာတ်ဤဓာတုဥကိုချီပြီးတော့ပညာယမနုဟူသောသို့ဖြင့်တမှုဓာတ်နောင်အပစ္စည်းတအမိကိုဟောရနိုင်တယ်အောင်မနောပညာယမနုဟူသောသို့ဖြင့်အမိကိုဟောရနိုင်တမှုဓာတ်နောင်အပစ္စည်းတဲ့၍ကံဘုတ်အရိဟူသောကံဘုတ်ဤအစုံ၌နုအခရာလာNow nu negahi tan patan de udo to phi nu ko ra athe nai negahi pyu now negahi pyu yo da ton kat da hwa tou so a un la phya so ti ma le da mai da ton now a phi si to kat de sa ba to da mai ni phe ya yut de phi da mai တမိုင်းတို့ဆူရမလို့ပါဘူးတကယ်တော့တမိုင်းရဲ့ဆူသုတ်ရှားနေမှန်းသိလို့ဦးဇေယျဆူကြည့်မယ်လေးလို့ပြောလိုက်တာတကယ်ကဒါဒါတော့ဘက်ကိုနောက်အတုကတ်ဆိုတာဒီနေပြန်ရွတ်တယ်ပဲလေတမိုင်းတရမရှိတဲ့ဂျီကိုနောက်ကတ်တယ်ဆိုတော့
Dadomago now other cabo no Dadomago Dadomago now up you see to get to ring the malogy door ring the malogy your nigger hey go nabu awakanda awaki Wakanda awaki do to be now dabi now do chow nigger hey go nigger hey go ta ta to nabu Wakanda nabu the ma ta Wakanda nabu na na wo ta do ka so a ring the ma phi yo ni the ma phi do ma na nge ti de yo na nge ti de na bi yo ti bi ba ko all phi khwin che ka a ring the mo ga bi ba sa a ring the mo ga bi ka da mai do ni le ti bi ro da mai en su mai en ma ti am a ring the mo ga a ring the mo ba ma bi ya Arrange the moga, arrange the medi, arrange the moga. Arrange, arrange, arrange. Arrange, arrange, arrange the medi, arrange the moga, arrange yandu, the medi, so mata e, eti, so mata, ido, so mata, ido, so mata doja, arrange the moga, arrange the ma, arrange the mammy, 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 do me. Mabia. How do I read the mogul? A reader to Babada, the mudradi, the mudradi, the many so much you don't and I, what the DPE, idiot, the ego and I, who are your daughter, old daughter, the mugu, that and me, Taru, the no lobony, got that down daughter, the mudaya, a say that don't ugo chi, ugo chi, we don't think I am manu who daughter, the mudana. Topi, amigo hoya, night the mutan now, obviously there you a rain dog, gambo yet so night, new ekiala, new naked damn the dandy who got topi, new go, rat at night, naked hate you. Now got that man now aduka, a rain to Miami, now the garnet, rain to Miami, what kind of work it up here? ได้ไงกูเดี๋ยวมีไว้ว่ากันนะว่ากันนะมองว่ากันนะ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 ว่
မင်းလို့ရေးပေးထားတယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှင်ကုံတယ်လန်းကိုဆိုတာဘယ်သူကဟောမှာလဲဆိုလို့ရှင် with the အဲ့ဒါကိုအန်ဟုတ်ဘက်နဲ့လုံးမယ်ဆိုလို့ရှင် with them ပေါ့အာအဲ့ဒါပြင်လွန်မြောက်တက်တယ်ဆိုလွန်မြောက်တက်ဤဆိုတဲ့အချက်ကိလို့လုံးမယ်ဆိုလို့ရှင်ဒီတရဒတ်ကိုပဲတရတီတိလို့လုံးမှာပေါ့နော်အဲ့တော့ with them တရတီတိ with them the raw with them ကုံတယ်လန်းကိုတရတီလွန်မြောက်တက်ဤဣတိထုကြောင့် with them the raw with them the raw ဒီဤ with them the raw with them the raw မြည်သောမင်းအဲ့တော့သူလည်းအဲ့ဒီအတိုင်းပဲအရင်ဓမ္မတိုင်းပဲတွေ့ရမှာပေါ့ဝိသံဝိသသတ္တုပပဒတရဒံအပစ္စည်းနုဝခရလာပေါ့နော်ဝိသံတရောဟိုဝိသံတရောဓမ္မစီခွဲရဆိုလို့ရှိရင်အဲ့တော့ကဲဓမ္မိုက်တော်ပြင်ဝိသံတရောပြန်ပါဗျာဝိသံတရောကုံတယ်လန်းကိုတရတိလွန်မြောက်တတ်ဤဣတိတုကြောင့်ဝတ္တတရောဝတ္တန္တရာမီဤဝတ္တန္တရောဝတ္တန္တရာမီသောမင်းဒီဝတ္တန္တရောကိုဝတ္တသတိဘပဒာတရနေလွန်မြောက်သောမြောက်ချင်းအနေနဲ့ဝတ္တတိဖြစ်ဤတိအတ္တိဤနေ၌ဘဝတယောတတော်ဟုသောတို့ဖြင့်တရကိုတတ်မြင်နှင့်ဒါတို့တန်တော်လဘောနိကတရတဟုသောတို့ဖြင့်တရတဤဓာတုအကိုချင်းတင်ညာယမနုဟုသောတို့ဖြင့်ဤကိုဟောရ၌တရတံနောင်းအပစ္စည်းသက်၍ဝတ္တံဟုသောကံပုတ်ဤအစုံ၌နုအခရာလားနုနေကဟိတံပတံဒီဟုသောတုတ်ဖြင့်နုကိုဝတ္တဤအထေနာန
那个黑皮，比如拉拉中拉古闹阿皮西多嘎，所以我等的拉皮方面，啊，所以那我简单话我给很多图片，啊，那个黑古，那个黑古，嗯，话到我简单那皮，啊，那我闹大多嘎。所以我等的拉皮皮，然后那个弟弟对那个我比困起个，我等的罗拉皮拉皮。ဝိသံတရောကဘီအီဝိသံတရောကဘီအဲ့တော့ဒါဆိုလို့ရှိရင်ဝိသံတရောကြည့်ပြီးတော့ဒီမှာကြတော့တာထက်မှာရှိတဲ့နေဂေကိုအုံးမောတာထက်မှာရှိတဲ့နေဂေကိုတဝကန္တာနာပြီမယ်ပေါ့နော်နာတာတို့ကပ်ပြီးတော့ဝိသံတရာဖြစ်မယ်တနှင်္ဂရောတနှင်္ဂရောကြတော့တနှင်္ဂရောကြတော့တဏ္ဏကတမိုင်းတော်ခင်သေးမှန်ပါဗျာအာတဏှာကဘာနဲ့တူမှာလို့ဘာကိန်းလို့တဏှာကကညာတိကအဋ္ဌိလိမ့်ပါဗျာအဲကညာတိကအဋ္ဌိလေဆိုတော့အဲ့ဒီကညာတိကမှာအံဥပ္ပန်နဲ့ဘယ်လိုရှိအောင်ကညာကအံဝိပန္နဆိုရင်ကညာကညာကပါညဗာျပာေါ့ဒါဆိုလို့ရှိရင်တဏှာကိုအံဥပ္ပန်နဲ့ဆိုရင်ဘယ်လိုဖြစ်မှာလို့တသူကဏကံဖို့လို့ရမှာ哦မှန်ဗျာတဏှာတတဏှဏာပှဲာလို့မှာပေါ့နော်တဏှမာှန်ပါဗျာကရောတိတိတနှင်ကရောပေါ့တဏံတဏကိုကရောတိညှိဆက်တတ်ဣတိထိုကြောင့်တဏှင်ကရောတဏှင်ကရမြည်ဤတဏှင်ကရမြည်သောတဏှင်ကရောတဏှင်ကရမြည်သောဖရာပေါ့နော်တဏှင်ကရမြည်သောဖရာအဲ့လိုအနက်ပေးမယ်ပြီးတော့တဏှင်တဏကရတိတဏသတ္တုပပဒကရတတိမယ်အဲ့တော့ဒီမှာကြတော့ဝိသမာရောကတော့ဝိသမာရောကတော့မထူးပေါ့နော်ရှေ့မှာနုလာပြီးတော့နုကေကိုနေကေပြုလံပြီးပြီဒီမှာကြတော့တဏကအပြည့်အောင်လို့အောင်မယ်တဏအဖြစ်အောင်လို့အောင်မယ်သူကအဋ္ဌိလေမို့လို့အဋ္ဌိလေဖြစ်တဲ့အတွက်ကြောင့်အဲ့ဒီအာကိုအဖြစ်အောင်အရင်လို့အောင်မယ်အဲ့ဒါကြတော့ဘာနဲ့လို့မလဲဆိုလို့ရှိရင်ကွာစာတိမင်းစုတရဏံဒီဃရတ္တာပစ္စေသူစာပေါ့နော်အဲ့အဲ့ဒီသုံးတဲ့အဲ့အဲ့ဒီသုံးတဲ့လို့အောင်မှာအဲ့တော့အဲ့ဒီသုံးဦးဇင်းကမရေးထားမိလိုက်ဘူးဒီကမရေးထားမိလိုက်တတိတတိပြရတယ်တကွာတိစံဝတလာတိသုံးဖြစ်နေတတိယဆုံးဖြစ်နေတယ်တတိယဆုံးအဲ့တော့ကစားဒီမေဇိုတရနံဆိုတော့ပြီးတော့မှဒါကိုနောက်မှရေးထည့်ပေးမယ်နော်ဟုတ်ပါပြီကွာစာဒီပုံနာနာမစ္စတရနာမစ္စတရဒီမစ္စတရနာမစ္စတရနာတီမစ္စတရနာတီကာတာဟုတ်တတိ60လားဗျာတတိဟုတ်တယ်မိုင်60လားဗလားတော့မသိဘူးမစ္စတရနဲ့ဒီကရတ္တာပစ္စည်းသူစာတွေ့ရဗျအာဲအဲကွာစာဒီမင်းစုတရာနံဒီကရတ္တာပစ္စည်းသူစာပေါ့နော်အဲ့ဟတုော့တ်ဗျာဟောအစအလယ်လေးမှာဟိုပို့ရဲ့အစအလယ်အစိုးဒီမှာဒီကရတ္တာပြုတဲ့သုတ်ပေါ့နော်အဲ့တော့ဒီမှာကြတော့အာကိုအာရဏပြုမှာပေါ့အဲ့တော့ကွာစာဒီမင်းစုတရာနံဒီကရတ္တာပစ္စည်းသူစာသို့သို့ဖြင့်အာကိုအာရဏပြုပြီးတော့မှအဲ့ဒါပြီးပြီဆိုလို့ရှိရင်တော့ဒီမှာထူးတာအာကိုအာရဏပြုတာပဲထူးတယ်ကျန်တာကတူတူပဲကျန်တာကတူတူပဲဆိုတော့တအာတမိုက်တော်ခင်သေးဆိုမဲ့တနင်္ဂနွေမှန်ပါဗျာအပြည့်ဆိုကြည့်ပါမယ်တနင်္ဂရောတနင်္ဂရောကျတော့တနင်္ဂရောတနာတနင်္ဂရောတီတီသူပုံစံဟုတ်စားပြအရင်ဦးောဆုံးပါဠိဆိုမဲ့တမိုက်ပါဠိဆိုလိုက်တနင်္ဂနွေမှတန်နံကရောတီတီတနင်္ဂနွေပါဗျာတနံကရောတီတီတနင်္ဂရောတနံတနာတနာကိုတနာကိုလာဗျာတတနနာာကိုမှန်ပါတနံတနာကိုကရောတီပြုတ်တက်ဤတီဤသို့ပြုတ်တက်သောပြုတ်တက်သောကြောင့်ဒီထိုးကြောင့်လို့ပဲပြေးလိုက်တယ်မိုင်းဣတိဣတိထိုးကြောင့်ထိုးကြောင့်တဏ္ဍကရောတဏ္ဍကရောတဏ္ဍကရမြည်ဤတဏ္ဍကရောတဏ္ဍကိုပြုတ်တတ်သောတဏ္ဍကရဖျားပါဗျာဒီနေရာတမှာဏ္ဍတဏ္ဍကိုကိုပြုတ်တယ်ဆိုလို့ရှိရင်တညစဏ္ဍပြောင်းလို့တယ်လို့ကျင့်တယ်ပါဒီနေရာမမှာပါပြုတ်ဆိုတဲ့ကရတ္တကကအခုနေရာပုံနေတဲ့ယူရတာရှိရပါနော်အဲ့တော့မှန်ပါညဗျစ်ာဆဲတယ်ဆိုတဲ့ထိအောင်ယူလိုက်ပါနော်မှန်ပါဗျာဒီလိုကရာနေလိုက်မှန်ပြပြဆိုလိုက်ပါမယ်ဗျာတဏ္ဍကရောတီတီတဏ္ဍကရောတဏ္ဍတဏ္ဍကိုကရောတီညင်ဆက်တတ်ဤဤတီထိုးကြောင့်တဏ္ဍကရောတဏ္ဍကရောတဏ္ဍကရမြည်ဤတဏ္ဍကရောတဏ္ဍကိုညင်ဆက်တတ်သောတဏ္ဍကရဖျားပါဗျာနောက်တဏ္ဍကရောကိုတဏ္ဍ
တနာတတုပဗဒကရကရကရတရာကရတိာတိကရကရဓာတိကရဏီပြုခြင်းဟူသောအနက်၌ဝတ္တကတိဖကြရင့်ကရတာတိလို့ဆိုပေါ့မင်းဘာလို့လဲဆိုတော့နောက်မှမှဓာတ်အမည်မှတ်ပါကြတော့ဓာတ်မရဘူးမှန်ပါဗျကရကရတရာတိကရဏီပြုခြင်းဟူသောအနက်၌ဝတ္တတိဖြစ်ဤဣတိအတ္တိဤသို့သောအနက်၌ဘူဝတယောဓာတဝဟူသောသုံးဖြစ်ကရကိုဓာတ်အမည်မဲ့ဓာတုတန်တော်လောဘောနိကတရတဟူသောသုံးဖြစ်ကရတ္တဤအစိတ်ဓာတောအကိုချေပြောလို့ရှိရင်ဒီသုံးတညာယမနုဟူသောသုံးဖြစ်မနုဟူသောသုံးဖြစ်အမည်ဟောရ၌အမည်ဟောရ၌အမည်ဟောရ၌အခုစွာစာလေးပြမယ်တပြည့်တော်စာမရနည်းနည်းလေးအောက်ရှိဘူးလားအမည်ဟောရ၌အမှန်ပြအမည်ဟောရ၌ကရတ္တနောင်အပစ္စည်းသေး၍အပစ္စည်းသေးရေတဏတဏတဏကံပုတ်ရဲ့အစုံ၌နုရခရာလာနုရခရာလာနောက်လူရခရလာပြီးလို့ရှိစောစောကဥစားကွာစာဒီမစ္ဆုတ္တရာနံကွာစာဒီမစ္ဆုတ္တရာနံဒီကရတ္တပစ္စည်းသူစာဟုသောတုတ်ဖြစ်ပစ္စည်းသူတုတ်ဖြစ်တဏှာဤအာကိုအရတ္တပြုအရတ္တပြုမှန်ဗျာအရတ္တပြုဆိုတော့တဏကရယကရယနောက်ပြီးတော့နုနိဂိတံပတံတိဟုသောတုတ်ဖြစ်တုတ်ဖြစ်အဲတုတ်ပြေဥစ္စာပေါ့နုနိဂိတံပတံတိဟူသောတုတ်ပြေအဲအဲ့ဥစ္စာလေးနိဂိဥစ္စာနိဂိတံပတံတိဟူသောတုတ်ပြေနိဂိဥစ္စာနုကိုတဏထနှာထနိုင်နိဂိပြုနိဂိပြုပြီးတော့ဝက္ကန္တဝဝိကေဟူသောတုတ်ပြေဝက္ကန္တဝဝိကေဟူသောတုတ်ပြေနိဂိကိုနိဂိကိုကဝက္ကန္တငါပြုငါပြုပြီးတော့ငါနောက်ကာတုကလို့ရှင်တဏ္ဍင်္ဂရာရပြီတဏ္ဍင်္ဂရာပြီလို့ရှိရင်တတိတာနာငယ်နာငယ်တိသက်တတိနာငယ်တိသက်တိဝိဘက်ကိုအော်ဘူးခွင်းချေကတဏ္ဍင်္ဂရောကပြီးပါဗျာတဏ္ဍင်္ဂရောကပြီးဤတဲ့အဲ့တော့ဒီမှာအကွာစာတိမင်းစုတရဏံဒီကရတပစ္စေသူစာဒါရရရပေါ့နော်မေတင်္ဂရောမေတံကရောတိတိမေတင်္ဂရောမေတံပညာကိုကရောတိပြုတတ်ဤတိထို့ကြောင့်မေတင်္ဂရောမေတင်္ဂရာမြည်ဤမေတင်္ဂရောမေတင်္ဂရာမြည်သောဖျားမေတ္တင်္ဂရမြည်သောဖရာတူတူပဲဒီမှာလည်းမေတ္တာသူကလည်းကင်ညာနဲ့တူတူပဲတဏှာနဲ့တူတူပဲပေါ့နော်အဲ့ဒီအတွက်ညာသူ့ကြလို့ရှိရင်လည်းမေတ္တာဖြစ်အောင်ကွဆန္ဒီမင်းစုတန်ဒီကရတပစ္စေသူစံလည်းပြုမယ်တမိုက်တို့မြင်တမဗျာဆိုကြည့်မယ်ဗျာဂျိုးအရင်တွက်ပြီးတော့မှအဲ့ဒီမေဝန်မေးတော့မယ်အာဂျိုးအရင်တွက်မယ်မေတ္တင်္ဂရောဝိဂျိုဆိုမယ်အနက်ပေးမယ်ရုပ်တွက်မယ်တမိုက်တမမေတ္တင်္ဂရောကမေတ္တံဖြစ်မှာပါဘောနော်မေတ္တင်္ဂရောမေတ္တံမေတ္တံပညာကိုမေတ္တံကရောပါဠိအရင်ဆိုလိုက်ပါဦးတမိုင်းမေတ္တံကရောတိတိမေတ္တင်္ဂရောမေတ္တံကရောတိတိမေတ္တင်္ဂရောမေတ္တံပညာကိုကရောတိတိပြုတ်တတ်ဤတီထိုးကြောင့်မေတ္တင်္ဂရောပညာမေတ္တင်္ဂရောမေတ္တင်္ဂရမြည်ဤမေတ္တင်္ဂမေတ္တင်္ဂရမီတော့ဘုရားမေတ္တင်္ဂရမီတော့ရသော်ဘုရားဒီမှာမေတ္တင်္ဂရောကိုဒီမေတ္တင်္ဂရောကိုမေတ္တာတတုပပတ္တမေတ္တာနော်တပိုင်းမေတ္တာနော်ဟုတ်ပါမေတ္တာဒီမှာဒီမှာမေတ္တာမေတ္တင်္ဂရောကိုမေတ္တာတတုပပတ္တကရတဒာတိကရကရတဒာတိကရဏီပြုခြင်းအနေ၌ဝတ္တတိဖြစ်ဤတိအပ်တိဤနေ၌ဘုရားတယောတောတဝဟုသောတုတ်ဖြင့်ကရကိုတတ်အမိမဲ့ဓာတုတန်သောလောဘနိကတရတဟုသောတုတ်ဖြင့်ကရတတ်ဤဓာတုံအကုချီတင်ညာယမာနုသောတုတ်ဖြင့်အမိကိုဟောရာ၌ကရတတ်နောအပစ္စည်းတဲ့၍မိတောသောကံပုတ်ဤအစုံ၌နုအခရာလာယောကောသာတိမစ္ဆုတရာနံဒီကရတ္တပစ္စည်းသူစာဟုသောတုတ်ဖြင့်မိဒာဤအာကိုအရတ္တပြုပြီးတော့နုနေကဟိတံပတံတိဟုသောတုတ်ဖြင့်နုကိုဟာရအထက်၌နေကဟိပြုနောက်ပြီးတော့ဓာတုံရကိုနောက်အပစ္စည်းသူကတ်ဝကန္တံဝဝကေဟူသောတုတ်ဖြင့်နောက်ကနေကိကိုနေကိကိုကဝကန္တငါပြုနောက်ငါကိုနောက်ကတုကတ
ရနာငဲ့တိတဲ့တိဘောအောပြခွင့်ချေကမိတင်ကရောဂပြီးပါဗျာ။ကဲကဲဓမ္မမေးတဲ့စီတည်တယ်ဓမ္မဆိုတော့အထက်မှာဓမ္မပစ္စတိမင်းစုတရဏံနဲ့ရတ္တပြူပြီးတော့မှနုကိုနေခဲ့ပြုလို့ပြောတယ်။ဓမ္မအဲ့တော့အဲ့လိုမလုပ်ချင်ဘူးဓမ္မကြီး။အာအပ္ပစီတဲ့တက်ပြီးတော့ရှင်းတဲ့နေခဲ့အမောနုလာနုလာပြီးပြီးဆိုတာနဲ့နုကိုနေခဲ့အရင်ပြုမယ်။အဲ့လိုမရဘူးလား။ ဒီမှာကွာစာဒီမင်းစုတရဏံနဲ့ရတ္တပြုမယ်။တမိုင်းဒီမှာလေးသားရယ်ဒီမှာလေးသားရယ်နုနုကိုနေခဲ့ဟိတ်အဲနေခဲ့ပြုပြီးတော့မှဒီကွာစာဒီလုံးဝမရဘူးမရဘူးတင်နေဟိုဒီကားပေါ်မှာနေခဲ့ဟိတ်တယ်လို့မရအောင်ဟုတ်တယ်တမိုင်းဟုတ်တယ်။ ဒီကအရပဲနေခဲ့ဒီပါလဲဆိုလို့ရှိရင်ရှင်းပုဗ္ဗဒေယပုဗ္ဗဒေယပြီးရှေးသနာကိုမှီတဲ့ပြီးမို့လား။အဲ့တော့သူမှီတဲ့ရှေးသနာကိုမှီတယ်လို့ပြောပေမဲ့ရှေးမှာသူကဘာဘက်မှီတယ်ဆိုလို့ရှိရင်အာဤကုဆိုတဲ့တရသုံးလုံးပဲရတ္တတရသုံးလုံးကိုပဲမှီတယ်လေ။အဲ့တော့မေတာတို့တဏှာတို့ဖြစ်နေတဲ့အခိုက်နေခဲ့ပြုတယ်ဆိုလို့ရှိရင်အာဖြစ်နေတဲ့အတွက်ကြောင့်ဘာလို့လို့မရောက်လဲ။မှီလို့မရော
င်ဣတိနေကိတံမာတို့ကဥစဉ်တို့ကအမအာဒရမဖက်ဘီလိုပဲဆိုသူကဒီအန်တာမဟုတ်ဘူးအိမ်တို့အုံတို့လည်းရှိပါတယ်လို့အဲ့လိုမျိုးပါတယ်မဟုတ်လားဒီမှာပါတယ်ခင်ဗျာဒါဆိုလို့ရှိရင်အဲ့တော့တမိုင်းဖြေတာမှန်တယ်သဘောကတော့ပါတယ်ဆိုလို့ရှိရင်အာကဒီကဖြစ်နေတဲ့အတွက်ကြောင့်အဲ့ဒါကိုနေကိကမှီလို့မရတဲ့အတွက်ကြောင့်ရသအရင်ပြုတ်ပြီးတော့မှဘာလို့မလဲဆိုလို့ရှိရင်မှီရမယ်အဲ့ဒါတက်တဲ့အတွက်ကြောင့်ရသပြုတ်ပြီးတော့မှဘာလို့မလဲနေကိကိုအမဟုတ်ဘူးနုကိုနေကိပြုတ်အောင်နော်အဲ့ဒါရပြီနော်ဒါကတော့မမေးပါဘူးမမေးပြီမဲ့ဟိုသဘောတရားလေးကိုတခါတည်းလေးကိုကစမောရဖြစ်ရင်းနဲ့အရှိလာနောက်လာဆိုတဲ့အန်တရားမျိုးဖြစ်လာတယ်ဆိုလို့ချင်းမှန်တော့မှန်တယ်ရသပြူတာလည်းကွက်စာဒီမင်းစိုးတရာပဲနေကေပြူတာလည်းနုနေကေနဲ့ပဲပြတာပဲဒါမဲ့ရှိလာနောက်လာဆိုတဲ့အန်တရားဖြစ်တဲ့အခြေကြလို့ချင်းအဲ့ဒီသဘောလေးနဲ့စဉ်းစားအောင်ပါနော်အဲ့တော့မေတင်ကတော့ပြီးပြီဆိုတော့တရဏင်ကတော့တမကြီးဒေါခင်သေးတရဏင်ကတော့ပါပါလိတာဝိဇုဆိုမယ်အနဲ့ပေးမယ်ရုပ်တွက်မယ်မှန်ပါဗျာတရဏံကရောတီတီတရဏင်ကရောတရဏံတရဏံကဟိုဘယ်လိုပြောဒီမှာလေးတမိုင်ဒါလေးကြည့်ပြီးတော့ပြောရအောင်မှန်ပါတော့တရဏံတရဏံကိုကိုယ်ရာကိုကရောတီပြုတ်တဤဤတီထို့ကြောင့်တရဏင်ကရောကိုယ်ကတရဏင်ကရမြည်ဤတရဏင်ကရောကိုကိုယ်ရာကိုပြုတ်တတ်သောတရဏင်ကရဖရားပါဗျာတရဏင်ကရောကိုတရဏတတုပါပတာကရတရာတိကရကရဒတ်ကရတရာတရာတိကရဏီပြုခြင်းဟူသောအနတ်၌ဝတ္တတိဖြစ်၏ဣတိအတ္တိဤသို့သောအနတ်၌ဘူဝတယောဓာတဝဟူသောတုပ်ဖြစ်ကရကိုဓာတ်အမိမဲ့ဓာတုတန်သောလောဘောနိကတရတဟူသောတုပ်ဖြစ်ကရတ္တဤအစိတ်ဓာတောအာကိုခြေအာကိုခြေသင်ညာယမနုဟူသောတုပ်ဖြစ်အစ၌အစ၌ကံပုတ်ရှိသောအဲ့ဒါလေးမစူတတ်သေးဘူးအစ၌ကံပုတ်ရှိအစတင်ညာရတင်ညာမနုသူဖြင့်အမိဟောရ၌ကရဒတ်နောင်တင်ညာရမနုမှန်ပါတင်ညာရမနုသူဖြင့်အမိဟောရတရဏတရဏအမိဟောရ၌အမိဟောရ၌အမိဟောရ၌ဓာတ်နောင်မှာသက်မယ်လေတမိုင်မှန်ပါအစနဲ့ကံမရှိသောဓာတ်နောင်ဆိုကရဒတ်နောင်လို့ပဲဆိုလိုက်တော့တာပေါ့မှန်ပါအမိဟောရကရအမိဟောအမိဟောရ၌ကရဒတ်နောင်ဓာတ်နောင်ကရဒနောင်အပစ္စည်းသက်၍အပစ္စည်းနော်အပစ္စည်းသက်၍ကံပုတ်ရဲ့အဆုံး၌နုအခရာလာနုအခရာလာပြီးလို့ရှိရင်နုနေကိတံတတံတေဟူသောတုပ်ဖြစ်တုပ်ဖြစ်နုကိုနေကဥစ္စာနုကိုနာထက်၌နေကိပြုနုကိုနာထက်၌နေကိပြုဝကန္တဝါဝကေဟူသောတုပ်ဖြစ်ဝကန္ဝါနေကိကိုကာဝကန္တာငါပြုငါနောက်ကတုကကာတုကမိတရဏေကရာယပြုအဲဆိုတတိတာနံငယ်တိတတိဝိဘက်ကိုအောပြုခွင်းချေကတရဏေကရောကပြီးပါဗျာအဲ့တော့ဟိုဟာလေးပေါ့နော်နေကေကိုမပြုခင်လေးရာနဲ့ဓာတုံခြေထားနဲ့ဓာတုံနဲ့ရာနဲ့ကြီးနဲ့နောက်ကမအာနဲ့လေးကိုပေါင်းတာလေးတော့နည်းနည်းသတိထားအောင်ပါနော်အရာအတုကပြီးတော့မှနေပြန်အဲ့ကြံရရပါတယ်ဒါရရအောင်နော်အဲ့တော့အဲ့ဒါလေးပြန်ပါနော်ဟုတ်ပါတ
တရနေကတော့ဒီပင်ကတော့ဓမ္မိုက်တော်မြင့်တမဗျာဒီပင်ကိုဒီကိုရကျွန်းကိုလို့ပဲဆိုလိုက်နှစ်နည်းဆိုနေတယ်ဓမ္မိုက်လို့ချုပ်တယ်တမဗျာခုကတော့ပေးပြထားပြီလေနှစ်နည်းရှိတယ်လို့ဟွန်းတမဒီပင်ကတော့ဒီပင်ကတော့ဒီပင်ကတော့ဒီပင်မိခိုရကျွန်းကိုကတော့ဒီပြုတ်တက်ဤဤတီထိုးကြောင့်ဒီပင်ကတော့မိခိုရကျွန်းကိုပြုတ်တက်ဒီပင်ကတော့ဒီပင်ကရမီဒီပင်ကရမီဤဒီပင်ကရောဒီပင်ကရာကျွန်းကိုပြုတ်တက်တော့ဒီပင်ကရာဖရာသည်ဒီပင်ကရောကိုဒီပါတတုပပတာကရတကာတိကရတကာတိကရဏီပြုခြင်းအနေ၌ဝတ္တတိဖြစ်ဣတိအတ္တိဤနေ၌ဘုရားတယောတတဝဟုသောတို့ဖြင့်ကရကိုတတ်အမိမဲ့တတုတန်သောလောဘနိကတရတဟုသောတို့ဖြင့်ကရာဤဓာတွန်အကိုချေတင်ညာယမနုသောတုတ်ဖြင့်အမိကိုဟောရ၌ကရတတ်နောင်အပစ္စည်းသက်၍ဒီပေါသောကံပုတ်ဤအစုံ၌နုအခရာလာနောင်နုနေကဟိတံပတံတိဟုသောတုတ်ဖြင့်နုကိုပအထက်၌နေကဟိပြုနောင်ဓာတွန်ရကိုနောင်အပစ္စည်းသူကအဆိုရှင်ဒီပံကရလို့ဖြစ်သွားမယ်နောင်နေကဲဝကန္တံဝဝကေဟူသောတုတ်ဖြင့်နေကဟိတ်ကိုနေကဟိတ်ကိုကဝကန္တငါပြုငါငါကတုကဆိုရင်ဒီပင်ကရဖြစ်မယ်အမှနံငယ်တိတဲ့တိဝိဘတ်ကိုအောပြုခွင့်ချေကဒီပင်ကရောကပြီးပါဗျာဒီပင်ကရောကပြီးဒီပင်ကရောကပြီးတဲ့အဲ့တော့ဒါဆိုလို့ရှိရင်တော့ဒါဒီတခုရေးထားဆိုတော့အဲ့ဒီဟာလေးနီးမိပြီးတော့တွက်လို့ရမှာနော်အဲ့တော့တနင်္ဂနွေရောနဲ့မေတင်္ဂနွေရောမှာနဲ့အာနဲ့ဖြစ်နေတဲ့ဥစ္စာအဲ့ဒီအာလေးကိုရတ္တအရင်ပြုတ်အောင်ပါဘောနော်အဲ့ရတ္တအရင်ပြုတ်ရတာကိုအာကွတ်စာဒီမင်းစုတရာနဲ့ရေးရမှာဘောနော်အဲ့ဒါလေးကိုဥစဉ်နောက်ရက်ကြမှာအဲ့ဒါလေးရေးထည့်ပေးလိုက်ပါဘောနော်အကွတ်စာဒီမင်းစုတရာနဲ့လေးရေးထည့်ပေးလိုက်မယ်ဒါဆိုလို့ရှိရင်အဲ့လိုမျိုးတွေဒီအနက်လေးဝီဂျိုလေးကိုကြားလို့ရှိရင်ဟိုဒီဟာလေးကိုကြည့်ပြီးတော့ဝီဂျိုဆိုတက်အောင်လို့ပေါ့အဒီဟာကိုဝီဂျိုဆိုတက်ပြီးဆိုရင်ဝုတ်တီတဲ့တခါတည်းရပြီသားဖြစ်သွားပါဘောနော်ဒီအနက်လေးကိုကြည့်ပြီးတော့အဲ့တော့ဒီဟာလေးကိုကြည့်ပြီးတော့ပါဠိလိုပါဠိစီကြည့်ပေါ့နော်ကုန်တယ်လန့်ကိုဆိုဝိသံလွန်မြောက်တက်တယ်ဆိုတော့ဒါတက်တော့ဆိုတာကအဖြောင်းပေးထားတာကိုအဲ့ဒီအတွက်ကြောင့်ဒါဣတိတွေဖြောက်ပြီးတော့လုတ်ထားတယ်ဆိုတော့အဲ့တော့တက်ဣဆိုတဲ့သဘောကိုလုတ်လိုက်မှာပေါ့နော်လုတ်လိုက်တော့တရတီတိပေါ့တရတီပေါ့အဲ့တော့မှဣတိထိုးချောင်းဆိုတဲ့ဣတိတရာလေးထည့်ပြီးတော့တရတီတိပြီးတော့မှဝိသံတရာမင်းဆိုတာဝိသံတရောပေါ့အဲ့ဒါလေးကြည့်ပြီးတော့အဝိဇ္ဇပါဠိစီပါဠိစီဆိုတာအနေပေးအနေပေးပြီးတော့မှအပေါ်ကဟာလေးကိုနှိမ့်ပြီးတော့ဒီဟာလေးတွက်လိုက်ပေါ့နော်ဒါဆိုလို့ရှိရင်ဒီတော့၅ရုပ်လောက်ဆက်ပြီးတော့ကိုယ်ပါလာကိုစဉ်းစားလိုက်တယ်ဆိုလို့ရှိရင်ဆူလိုက်တယ်ဆိုလို့ရှိရင်ဒါရုပ်တွက်ကြည့်သွားနိုင်မှာပေါ့နော်အဲ့တော့ဒီမှာအမှန်ရမယ့်ဥစ္စာကနုလာဌာနဒါကတော့အနေထဲမှာပါလာပြီးကံဖို့ရဆိုနိုင်လာတယ်ဆိုတော့ပါလာပေါ့လေကံဖို့ရဆိုနိုင်ဒီမှာအရိန္ဒမောဆိုလို့ရှိရင်အရိဆိုတဲ့ပုတ်ရဲ့သူဒီကံဘက်ဆိုတဲ့အတွက်ကြောင့်ကံဖို့ပဲပေါ့နော်အကံဖို့ရဓမ္မတအဲ့နှစ်ခုမှာဘယ်မှာလာမလဲအပစ္စည်းသက်တယ်ဒီနားလေးမှာပဲလာမလားအပစ္စည်းရဲ့ရှေ့မှာပဲလာမလားဆိုတော့မဟုတ်ဘူးဒီဘယ်နာမှာလာမလဲဆိုလို့ရှိရင်ဒီကံပုတ်ရဲ့ဆိုဒီနားလေးမှာလာမယ်လို့ဒီလိုမျိုးပြောတာပေါ့အဲ့ဒီအတွက်ကြောင့်ကံပုတ်နဲ့အဆိုးမှလာတယ်ခွင်းဆောင်ကောင်မြတ်အဆိုးမှလာတာမဟုတ်ဘူးလို့ဒီလိုလေးရေးပေးထားပါနော်နုလာရအခါတဲ့ဒါကတော့နုလာရအခါတော့ငယ်တန်းမှမေးလို့မရဘူးဒါပေမဲ့အမှတ်စုအနေနဲ့ထက်ပေးလိုက်တယ်တမန်ဆက်၍ဝိဘတ်ချိန်ပြီးတော့အခါဒီရုပ်ကိုတွေ့တဲ့အခါဒီမှာသာအလွယ်တွေ့တာပေါ့နော်ရူပသတိမှာကြာတော့သူ့ကိုတမန်ပုံစံတွေ့တယ်အဲ့ဒီအတွက်ကြောင့်ခြေပြုမှာတခါတည်းရေးပေးထားပါတော့ရူပတိတိနဲ့လူငယ်များနားမလည်အောင်ပမန်ရုပ်တွက်ပြသည်ကိုတဲ့နောင်အခါကြမှနားလည်လက်တန်းတဲ့အဲ့တော့တကယ်တမ်းကရူပတိတိမှာဒီရုပ်ကိုအဲဒီစီမင်းတိုင်းရဲ့ဒီစီမင်းကိုသိတာကြတော့နုလာရအခါဆိုတော့တမန်ဆက်ယူဝိဘက်ခြေပြီးတော့အခါဆိုတဲ့ဥစားဘယ်မှာမှသိမှာဝိဘက်ခြေပြီးတော့အခါဆိုဘယ်မှာမှသိမှာလဲဆိုတော့ရူပတိတိကြောင့်မှသိမှာဒါပေမဲ့လည်းဟိုဒီနားလေးမှာဘယ်ချိန်မှလာတယ်လဲဆိုတဲ့သဘောတရားလေးတစ်ခုကိုဒီလိုရှိတယ်ဆိုတာတော့သိရင်ရပြီပေါ့နော်ဒီမမေးဘူးစမမေးဘူးမမေးဘူးပေါ့နော်ဒါရူပသတိဖြစ်နေရတဲ့အတွက်ကြောင့်ဒီဟာလဲဒီတိုက်ပဲနုလာဌာနလဲမမေးဘူးမမေးပြီမဲ့ဒီဟာကြတော့သုံးနေရရင်ရပြီရုပ်ပဲရရင်ရပြီဖြစ်တဲ့အတွက်ကြောင့်ဒါကြတော့သိလို့ရတာပေါ့နော်နုလာဌာနဆိုတာဘယ်နေရာမှာလာမလဲဆိုလို့ရှိရင်ကံပုတ်ရဲ့အဆုံးမှာလာရမယ်ပေါ့အဲ့တော့ဒါဆိုလို့ရှိရင်တော့ဒီနေ့တော့ဒီသင်ညာမနုမှာပြီးစေပေါ့နော်အဲ့တော့မနေ့ကရူပသတိလေးကိုဆက်သွားအဲ့တော့ဂျီအာနဲ့ဒီစုံနဲ့ပတ်သက်ပြီးမရှင်းတာရှိသေးလားဓမ္မိုက်တော်မြင့်မရှိဘူးဗျရအောင်နော်အဲ့ဆိုလို့ရှင်လို့
ဘုရားတိတိပဲသွားအောင်မနေ့ကဘုရားတိတိမှာလာတဲ့ဌာနကဒီမှာပဂတိဌာနအာလပနန္ဒအနိတိသမေအနိတိသနအိတိသမေဆိုတဲ့ဥစ္စာပေါ့နော်အဲ့ဒါလေးအာလပနန္ဒနဣတိသမေတဲ့နဣတိသမေနောင်တော်ကြောင့်အဲ့တော့ကတ္တမသာနန္ဒကတ္တမသာနန္ဒဆိုတဲ့ဥစ္စာကြည့်လိုက်တယ်ဆိုလို့ရှိရင်အာကတ္တမသာနန္ဒဆိုလို့ရှိရင်တရေတမိုင်းတော်ကြီးမြေတရေကွတ်စီသုံးကအခုကတရေကွတ်စီသုံးနော်တရေကွတ်စီသုံးကဘာလို့တော့တရာနောက်တဲ့အခါမှာစိတ္တရကိုပဂတိပြုတာပဂတိပြုတာဒီမှာပဂတိပြုတဲ့ဥစ္စာမှာဒီမှာကတ္တမသာနန္ဒဆိုလို့ရှိရင်ဒါရှိရတာဒီမှာအာနန္ဒဆိုတာပါလေအာလုဘုအာလုဘုဒီမှာနောက်မှာပါသလားလဲဆိုလို့ရှိရင်အတရအဲ့လိုမျိုးသရဆုံးတဲ့အခါမှာဆိုလို့ရှိရင်သရအแทမှာသရတိုင်းမဟုတ်ဘူးသရနှောင်းရ၌သရနှောင်းရ၌ဆိုသရနှောင်းရ၌ဆိုတော့အဲ့ဒီသရအแทမှာတော့ဘာသရတော့မဖြစ်ရဘူးလဲဆိုတော့အနိတိသမေတဲ့ဣတိမှာရှိတဲ့ဣသရလေးနှောင်းတာတော့မဖြစ်ရဘူးတဲ့ဣတိသရအဣတိတရာမှာရှိတယ်ဣတိတရာမှာရှိတယ်ဣနှောင်းတာတော့မဖြစ်ရဘူးတခြားဣဆိုရင်ရတယ်ဣတိတရာရဲ့ဣဆိုရင်တော့မရဘူးအဲ့ဒီအတွက်ကြောင့်အနိတိသမေလို့ပြောတယ်အဲ့တော့ဒီမှာအဆိုရင်ဣတိတရာရဲ့ဣမဟုတ်ဘူးသရနှောင်းတယ်နောက်တစ်ခါအာလုပုရဲ့အဆုံးကိုလည်းအာလုပြုနေတယ်ဆိုတော့ဒီအာနန္ဒမှာရှိတယ်အသရတွေကိုဘာပြုတာလဲဆိုလို့ရှင်ပဂတိပြုတယ်အဲ့တော့ဒါဒီကတ္တမသာနန္ဒကတ္တမသာနန္ဒအနိစ္စသင်္ချာနဲ့ဘာလို့ပြတာလဲဆိုလို့ရှင်အလမနန္ဒအနိတိသမေပေါ့ဣတိသရာမတပါတော့သရနှောင်းတဲ့အခါမှာသရနှောင်းသရနှောင်းတဲ့အခါမှာအာလုရဲ့အဆုံးပုကိုဆန်းဆောင်စေရလဲမလို့ဘူးဆိုလို့ရှင်အဲ့ဒါအာလုပုရဲ့အဆုံးကိုဘာပြုတာလဲဆိုလို့ရှင်ဆန်းဆောင်စေရလဲမလို့ဘူးဆိုလို့ရှင်အာလုပုရဲ့အဆုံးကိုပဂတိပြုတယ်ဆိုတာဒီမှာဓာတ်ကိုပဂတိပြုတော့ဒီမှာလည်းဒီတိုင်းပဲအာနန္ဒဆိုအာနန္ဒရဲ့အဆုံးဒီမှာအာသရနှောင်းတဲ့ပုံစံနဲ့ပြတယ်သာရိပုတ္တဆိုအာလုပုပဲအဲ့တော့ဣသရအဆုံးနဲ့ပေါ့အဲ့ तू ကဣသရဆိုးလုံးရတယ်ဒီမှာကြတော့ဘဲဣလဲဆိုတော့ဣဒရဲ့ဣဣနိရဲ့ဣဆိုရင်တော့မရဘူးအဲ့တော့သာရိပုတ္တဣဒဆိုတော့ဒီမှာသရနှောင်းတဲ့အခါမှာအာလုပုရဲ့အဆုံးဖြစ်တဲ့အသရကိုဆန်းဆောင်စရာမလိုတဲ့အတွက်ကြောင့်အဆန္ဒနုရခဏီပေါ့ဆန်းဆောင်အောင်မလိုတဲ့အတွက်ကြောင့်အပြုတယ်ဒါဆိုလို့ရှိရင်နံပါတ်1အာလမနန္ဒအနိတိသမေအဆန္ဒနုရခဏီဣတိသရာဣမတပါတော့သရနှောင်းရာ၌သရနှောင်းရာဝဲဆန်းဆောင်ရာမလိုရာ၌အာလုပုရဲ့အဆုံးကိုပဂတိပြုရတဌာနပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီဟာရပြီအဲ့တော့ဒီမှာဣတိတရာလဲနှောင်းတယ်ဆန်းဣတိတရာလဲနှောင်းတယ်ဆန်းဆောင်တယ်ဆန်းလဲဆောင်တယ်အဲဒါလေးလဲမှတ်ရမှာမေးမှာဘယ်လိုမေးလဲဆိုလို့ရှင်ဒါဒီတိုင်းမေးလို့ရပါဘောနော်သက္ကာဒေဝီတိသက္ကာဒေဝီဣတိဘောနော်သက္ကာဒေဝီဣတိအဲ့ဒါမှာအာဒေဝီမိဖေယသက်ကတက်ကောင်းဤပြန်လျှောက်တာပေါ့နော်အဲဒေဝိမိဖေယအဲ့ဒါဆိုလို့ရှိရင်အာလုပုရဲ့အဆုံးဒေဝိမိဖေယဒေဝိမိဖေယသက်ကတက်ကောင်းဤဣတိဆိုအဟာပြောပြီးဆိုတာအဲ့ဒီမှာဒီဟာကိုဒေဝိဣတိပုတ်ဖြတ်ဒေဝိဣတိလို့ပုတ်ဖြတ်တယ်ဆိုလို့ရှိရင်ဒီမှာသူကအစကအနိတိသမေးလို့ပြောတယ်ဣတိသရာဤနှောင်းလို့မရဘူးဆိုတာအဲ့ဒါတစ်ချက်လည်းမညီတော့ဘူးမညီတော့ဘူးအဲ့တော့မညီတော့ဘူးဟာဟာမညီတော့ဘူး
အဲ့တော့ဒါဆိုလို့ရှိရင်အဒီဟာတစ်ခုပေါ့အာဣတိတရာဣတောင်းတဲ့အတွဲကြောင့်ရယ်နောက်တကဒီမှာဒေဝိယအာလုပ်ဖို့ရဲ့အဆုံးဣမှန်တယ်ပုံမှန်တိုင်းဆိုလို့ရှိရင်ပုံမှန်တိုင်းဆိုလို့ရှိရင်သရနှောင်းသောကြောင့်သရနှောင်းသောကြောင့်ဆိုဒီမှာဣသရနှောင်းနေတယ်အာလုပ်ဖို့ဖြစ်နေတယ်အာလုပ်ဖို့ရဲ့အဆုံးသရကိုပကတိပြုလို့ရတယ်အာလပနန္ဒာဆိုတဲ့ပို့ရတယ်ဒါပေမဲ့ဒီဣတိတရာတွေနှောင်းတဲ့ခိုက်မှာဆိုလို့ရှိရင်တော့အာလုပ်ဖို့ရဲ့အဆုံးကိုမပြုရပါဘူးလို့ဒီကွာစိတရာလေးနဲ့တားမြင်ထားတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်အနိတိသမေးလေးမှာထက်ထားတယ်အဲ့တော့ဒီဒေဝီတိမှာဘာကြောင့်ဒေဝီဣတိဒေဝီဣတိမှာပကတိပြုရမှာလားမပြုရမပြုရဘူးမပြုရဘူးရှေးဤကိုချီပြီးတော့နောက်ဤကိုဣတိကပြုအောင်ပါပေါ့နော်အဲ့တော့ဒီမှာဘာလို့ဒေဝီဆိုတဲ့အာလုပ်ပုဂ္ဂိုလ်ပကတိမျိုးမပြုရတာလဲဆိုလို့ရှိရင်ဣတိသရာရဲ့ဤနှောင်းသောကြောင့်နောက်တကဆန်းဆောင်တဲ့အရာဌာနလက်ဆန်းအနောက်တကဆန်းဆောင်ရတဲ့အတွက်ကြောင့်ဟိုဂိုင်းဟိုဆန်းဂိုင်းကိုပေါ့နော်ဆန်းကန်းညီဖို့အတွက်လိုအပ်တဲ့အတွက်ကြောင့်ဒီဝိဣဆိုတော့အဲ့လိုထားရင်မရဘူးသူလိုတဲ့အခါမှာမညီမြတော့ဘူးပေါ့နော်ရှင်းလုံးမဲ့လိုတဲ့အခါမျိုးဆိုလို့ရှိရင်သူကမညီတော့ဘူးအဲ့ဒီအတွက်ကြောင့်ဆန်းကန်းဖွဲ့ဖို့အတွက်ဒီတိုင်းမညီတဲ့အတွက်ကြောင့်ဒီနေရာမှာအချက်နှစ်ချက်ကြောင့်ပကတိမပြုတ်ပါဘူးအချက်နှစ်ချက်ကဘာလဲဆိုလို့ရှိရင်ဣတိသမေဣတိသရာနှောင်းတဲ့အတွက်ကြောင့်ရယ်စန္ဒာနုရက္ခဏီဆန်းဆောင်တဲ့အရာဌာနဖြစ်တဲ့အတွက်ကြောင့်ရယ်ဒီဒေဝီတိမှာဒေဝီတိမှာဘာမလို့ဘူးပေါ့နော်ဒေဝိဣတိဆိုပြီးတော့ဝိဣကိုအာဝိဣကိုပကတိမပြုအောင်ပကတိမရအောင်အဲတော့ဒါဆိုလို့ရှိရင်တပိုင်းတော်ရင်ရတာနားလဲနော်ဒေဝိတိမှာဒီမှာအာလုပ်ဖို့ရဲ့အဆုံးနဲ့ဖြစ်တယ်သရနဲ့နှောင်းရဲ့သားနဲ့ဘာကြောင့်ပကတိမပြူတာလဲဆိုလို့ရှိရင်ရပြီနော်တမိုင်းဟုတ်ရပြီဗျာဣတိဣတိတရာရဲ့ဤရှိလို့ရဆံခိုင်းဆောင်လို့ရဆံခိုင်းဆောင်ဖို့လိုအပ်တဲ့အတွက်ကြောင့်ရပေါ့နော်ဆံခိုင်းအဲ့တော့စာလုပ်ပြီးလို့ရေးတဲ့ဆိုလို့ရှိရင်တော့ဆန်းဆောင်ညာဖြစ်သောကြောင့်လို့အဲ့လိုမျိုးရေးတာပေါ့ဆန်းဆောင်ညာဖြစ်သောကြောင့်လည်းကောင်းဣတိတရာနှောင်းသောကြောင့်လည်းကောင်းအဲ့လိုမျိုးပြောင်းကြောင်းလည်းရေးတာပေါ့နော်အဲ့ရပြီနော်တမိုင်းဟုတ်ပါဗျာနမောတေဗုဒ္ဓဝိရထုတွေ့ဘူးသလားလို့တွေ့ဘူးတဲ့တွေ့ဘူးတဲ့ဘယ်သို့အာနမောယောဂတိသွားပြီစာအာဒီမိုင်းအဲ့ဆိုလို့ရှင်ဒီမိုင်းဟိုဟိုဘာဖြစ်နေလဲညံကောင်းသေးတယ်အဲ့တော့ဒီမှာပါတယ်အာလုဘောဘာမတို့ဗုဒ္ဓဝိရလည်းဝိရဗုဒ္ဓဝိရဗုဒ္ဓဝိရဗုဒ္ဓပါနော်ဝိရရဲရင်တော်မူသောဗုဒ္ဓမြတ်စွာဘုရားမလားအဲ့လိုမလားတမအဲ့တော့ဒီမှာဝိရအထုကိုပုတ်ဆက်ထားတယ်တကယ်တမ်းဆိုလို့ရှင်ဝိရအထုဆိုဝိရအထုထားပြီးတော့ရာမရှိတဲ့အာကိုအောက်နောက်အာသရာကြောင့်ပကတိပြုဆိုပြီးတော့ဝိဒအထုထားရမှာပေါ့ဒါပေမဲ့ဟောနောက်မှမှန်တယ်သူဟောအထုမှာအာသရာလောမှန်တယ်ဒါပေမဲ့ဒီနေရာမှာဆန်းဆောင်ဖို့လိုတဲ့အတွက်ကြောင့်အသူအင်္ဂါနှစ်ချက်ထဲမှာကြာတော့ဒီဝိဒအထုမှာပကတိမပြုခြင်းအကြောင်းဆိုလို့ရှင်အကြောင်းကဒီဣတိသမေရဲ့ဆန္ဒနုရက္ခဏီရဲ့နှစ်ချက်ထဲမှာဘာပဲညီမလဲဒီမှာဆန္ဒနုရက္ခဏီပဲညီဆန်းဆောင်ဖို့လိုအပ်တဲ့အတွက်ကြောင့်ပကတိမပြုရပါဘောနော်အားရပြီနော်တမိုင်ဟုတ်ပါအားရပြီအားဒီမှာနှစ်ခုနှစ်ချက်မို့ပေါ့နော်အဲ့တော့ဒီမှာကြတော့သာတိမဟာရာဇာဣတိအာလုပ္ပမန်တဲ့ဒီမှာဣတိဆိုတဲ့ဣတိတရာဖြစ်နေတဲ့အတွက်ကြောင့်အေဝံကိရဘိက္ခုဣတိဒီမှာဣတိအဲ့တော့အနိတိမဟုတ်ဘူးပေါ့နော်နဣတိဣတိမဟုတ်ရဘူးပြောနေဣတိဖြစ်နေတဲ့အတွက်ကြောင့်ဣတိတရာဤနှောင်းတဲ့အတွက်ကြောင့်ဒီမှာပကတိမပြုတ်ဘူးပေါ့ပကတိမပြုတ်အာလုပ္ပဝေပကတိမပြုတ်ဒါပြတာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင် तू ဒီမှာအာလပနန္ဒအနိတိသံမေအစ္ဆန္ဒနုရက္ခဏေဆိုတဲ့ဥစ္စာကိုပုံစံတွေထုတ်ပြလိုက်တယ်ပြီးတော့ဒီပုံစံတွေမှာကြတော့ဘာကြောင့်မပြုတ်ဘူးဆိုတဲ့ဥစ္စာကိုသူနှစ်ခုကိုထပ်ပြတာပေါ့နော်အဲ့တော့မဟာရာဇာဣတိမှာဣတိတရာဖြစ်တဲ့အတွက်ကြောင့်ဒီမှာကြတော့ဣတိတရာနဲ့ဆန်းဆောင်ဖို့အတွက်လိုအပ်တဲ့အတွက်ကြောင့်ကြတာပေါ့နော်အဲ့တော့ဒီအောက်မှာကြတော့ဣတိတရာနှောင်းတဲ့အတွက်ကြောင့်ပကတိမပြုတ်တဲ့ပုံစံတွေပြတာပေါ့နော်အဲ့တော့ရှေ့ဦးပေါ့နောက်တစ်ခုကအတ္တမတိပဒန္တဒီကေတုတဲ့အတ္တမတိ
အာသမာတိပဒန္တတိကေတုဘာစကလုံးလေးလိုက်မလို့မလေးကပြောသလားလဲနိပါဒနိပါဒလေးလိုက်မလို့ဟုတ်လို့လားတမိုင်းဒီနေ့နေ့ပါလေနိပါဒဘယ်နေ့ပါလဲဒီနေ့နေ့ပါအစဒီမှာဒီမှာလေးရေးပေးထားလေအစ္ဆန္ဒနုရက္ခဏေဆိုတဲ့စကလုံးဒီနေ့မှလိုက်မလို့ပြောသလားလို့လဲစန္ဒညိုရတဲ့နေနော်အဲ့တော့ဒီနေ့လေးမှအဲ့ဒါလေးတစ်ခုလိုက်ပေးမယ်ပါနော်အသမအသမာတိဆိုတော့တမန်မဟုတ်သောဝါကျမှာနောက်တကအန်ဆန္ဒနူရခန်ဒီဆမ်းမဆောင်တဲ့အရာနောက်တကဘာလို့လဲဆိုလို့ရှင်ပို့ဆိုးဖြစ်တဲ့ဒီကကိုပကတိပြုမယ်ပေါ့ပို့ဆိုးဖြစ်တဲ့ဒီကတရကိုပကတိပြုမယ်တဲ့အာယသမအာနန္ဒောဂါထာအစ္ဆာဘာတိအာယသမအဲ့တော့သူ့မှာဆိုလို့ရှင်ဒီဌာနမှာဒီပကတိပြုတဲ့သုံးဌာနမှာဒီမှာအင်္ဂါဆိုလို့ရှိရင်ဒီဌာနရဲ့အင်္ဂါဆိုလို့ရှိရင်ဘယ်နှမျိုးဖြစ်သွားမလဲဝကြဖြစ်ရမယ်နောက်တခါအဆန္ဒနုရခဏနေအစ္ဆန္ဒနုရခဏနေကြည့်ပြီးတော့ဆမ်းမဆောင်ရာဌာနဖြစ်ရမယ်နောက်တခါပို့ရဲ့အဆိုးပို့ရဲ့အဆိုးဒီကတရတဲ့ဖြစ်ရမယ်အဲ့ဒီသုံးခုနဲ့ညီမှာဘာလို့မလဲပကတိပြုမယ်ဒီနံပါတ်1ပကတိပြုရဌာနမှာဆိုလို့ရှိရင်နော်အဲ့တော့ရရနော်တမိုင်းအဲ့တော့ဒါဆိုလို့ရှိရင်ဒီမှာကြတော့အာယသမအာနန္ဒောဂါထာအာယသမအာနန္ဒောအာယသမအာနန္ဒောဂါထာအစ္ဆဘာတိအဲဒီမှာကြတော့ဘယ်ဟာပဲကြည့်ကြည့်ပါလဲအာယသမအာနန္ဒောဆိုလို့ရှိရင်ဒီအာဆိုလို့ရှိရင်အာသရနှောင်းသောကြောင့်မှန်တယ်နောက်တကအာဒါဝက်ကြပေါ့အာသမတိဝက်ကြဝကြဖြစ်တဲ့အတွက်ကြောင့်ဝကြဖြစ်တဲ့အတွက်ကြောင့်ရှေ့ပို့ရဲ့အဆုံးဖြစ်တယ်ဒါအာရသမန်ဆိုရှေ့ပို့ရဲ့အဆုံးဖြစ်တယ်တရလည်းဖြစ်တယ်အဲ့ဒီအတွက်ကြောင့်နောက်တစ်ခါဒီကလည်းဖြစ်တယ်ပို့ဆိုးဖြစ်တဲ့ဒီကလည်းဖြစ်တယ်သူပြောတဲ့အတိုင်းဒီအာသမအာနန္ဒောဂါထာအစ္ဆပါတိဆိုတာဝကြပေါ့အာသမသေးဆိုဒီကတော့သမန်မဟုတ်ဘူးလို့ပြောသမန်ဆက်ထားတာမဟုတ်ဘူးဝကြအရာလို့ပြောပါနော်ဝကြအရာလို့ဖြစ်တဲ့အတွက်ကြောင့်ဒါသမန်မဟုတ်ဘူးဝကြအရာလည်းဖြစ်တယ်နံပါတ်1အင်္ဂါနဲ့လည်းညီတယ်နောက်တစ်ခုအဆန္ဒနုရေဆန်းဆောင်စရာလည်းမလိုဘူးဆိုတော့မဆန်းဆောင်ဖို့လည်းမလိုဘူးပေါ့နော်ဒါမှနဲ့ဟိုဆန်းဆောင်ဖို့ဆိုတော့နှင်းဖြစ်ရမယ်လို့တစ်ဖြစ်ရမယ်လို့ဒီလိုရှိတယ်ပေါ့နော်ဆန်းငိုင်းမှာအဲ့လိုမျိုးအင်္ဂါကိုလည်းကြီးစရာမလိုဘူးပေါ့ကြီးစရာမလိုတဲ့အရာဌာနဖြစ်နေနောက်တစ်ခုကပို့ဆိုးဖြစ်တဲ့ဒီကလည်းဖြစ်နေအဲ့ဒီသုံးချက်ညီတဲ့အတွက်ကြောင့်ဒီမှာဘာဒီကပြုတဲ့အရာဆိုလို့ရှိရင်အာကိုအာဒီကပြုလို့ရတာပေါ့နော်အာဒီကပြုလို့ရတယ်ဒေဝအဘဒရောဆိုလို့ရှိရင်လည်းဒီမှာအာသရနှောင်းတယ်အာအတမလာသမန်မဟုတ်သမန်မဟုတ်တဲ့ဝဲကြလည်းဖြစ်တယ်နောက်တကပုံဆိုးဖြစ်တယ်ဒီကလည်းဖြစ်တယ်ဆန်းဆောင်လည်းမလိုတော့ဖြစ်တဲ့အတွက်ကြောင့်ဒီမှာဒေဝါမှာရှိတဲ့အာကိုနောက်အာသရာကြောင့်အာဒီကပြုတယ်အဲတော့နံပါတ်1ပကတိပြုရာဌာနသည်သမန်မဟုတ်သောဝဲကြအရာဆန်းဆောင်စေဆန်းမဆောင်ရာဆန်းမဆောင်ရာ၌ပုံဆိုးဖြစ်သောဒီကကိုပကတိပြုရာတဌာနပကတိပြုခြင်းတဌာနအဲတော့ရပြီနော်ဒီမှာဒုတိယဥစ္စာတမဟာတော့ဘောဒီမှာဒီကပြူရမှာလားပကတိပြူရမှာလားဟာပိုးဆိုးဖြစ်တဲ့ဒီကကိုဥပမာဒီနေရာမှာအာသရဖြစ်နေတယ်ဆိုလို့ရှိရင်အဲ့ဒီစီးနဲ့မညီတော့ဘူးလေဒီမှာပိုးဆိုးဖြစ်တဲ့ဒီကကိုပကတိပြူမှာဒီမှာပိုးဆိုးဖြစ်တဲ့ဒီကဒီနေရာမှာဥပမာရတ္တမျိုးရှိနေမှာဆိုလို့ရှိရင်သူအင်္ဂါမညီတော့ဘူးသမန်မဟုတ်တဲ့ဝန်သမန်မဟုတ်တော့ဝက်ကြမှန်တယ်ဆန်းဆောင်နေရာမလို့မှန်တယ်နောက်မှသရနှောင်းတာကြတော့ရှေ့မှာတဲ့သရေကွက်စီဆိုရဲနီးမေးရမှန်တယ်ပေါ့နော်ဒါတော့ပြောစရာမလိုဘူးအင်္ဂါနေနဲ့သူမယူထားဘူးပေါ့နော်အဲ့တော့ तू ကပုံဆိုးဖြစ်တဲ့ဒီကဖြစ်ရမယ်ဆိုတော့ဒီနေရာမှာအာသမမှာအမျိုးဖြစ်နေရဆိုတော့မရဘူးဆိုတဲ့သဘောပေါ့ပုံဆိုးဖြစ်တဲ့ဒီကကိုပဲဒီကသရကိုပဲပြုမှာဥမာဒီမှာဘဂဝါဆိုလို့ရှိရင်လည်းဒီအာသရမဟုတ်လို့ဒီကပြုတာတခြားနေရာမှာအမျိုးဖြစ်နေရမရဘူးပေါ့ဒီမှာဘဂဝါဆိုလို့ရှိရင်လည်းဒီမှာဒီအာသရကိုနောက်ဧသရကြောင့်အာကိုအာဒီကပြုမှာဒီဟာဒီဘာနဲ့ဘဂဝါဧတဒဝဆိုင်ဒီလိုမေးလို့ရတာပေါ့မေးလို့ရဆိုမေးလို့ရဆိုသိသိနဲ့မိကုန်းတွေကလှိတ်ထွက်လာတယ်တော်ကြလို့ရှိရင်ဒီပတ်မေးရင်မိကုန်းတွေကခက်နေတော့မယ်ဘဂဝါဣဒ္ဓဒဝောစ၌ပကဘဂဝါဣဒ္ဓဒဝောစ၌ဘဂဝါဣဒ္ဓဒဝောစ၌ပကတိပြုရာအင်္ဂါကိုဖော်ပြပါဆိုလို့ရှိရင်အဲ့ဒါဆိုလို့ရှိရင်ပကတိပြုတာ၃ချက်ရှိရတယ်၃ချက်တည်းကအာလုကိုပြုတာလားပို့ဆိုဒီကတော့အာလုပို့ရဲ့အဆုံးကိုဒီကပြုတာရဲ့ပို့အဆုံးဖြစ်တဲ့ဒီကကိုပကတိဟုတ်မဟုတ်
အလိုဘိုးရဲ့အဆုံးကိုပဂတိပြုတာရဲ့အလိုဘိုးရဲ့အဆုံးကိုပဂတိပြုဖို့ဆိုလို့ရှိရင်အင်္ဂါကဘာလို့လဲဆိုလို့ရှိရင်အင်္ဂါကဘာလို့လဲဆိုလို့ရှိရင်နောက်မှာအိတိမဟုတ်သောသရတွေနှောင်းရမယ်နောက်တခါဆန်းဆောင်စေရာဆန်းမဆောင်ရာဌာနဖြစ်ရမယ်နောက်တခါအလိုဘိုးအဆုံးသရဖြစ်ရမယ်အဲဒါအလိုဘိုးနဲ့ဆက်ဆက်ပြီးနောက်အခုပြောနေတဲ့ဝက်အပုဆိုးဒီကကိုပဂတိပြုတယ်ဆိုတာကဘာဖြစ်ရမလဲဝက်ကြအရာဖြစ်ရမယ်ဆန်းဆောင်စေရာမလိုရာဖြစ်ရမယ်နောက်တကကိုအစိုးရကကိုအစိုးရဒီကဖြစ်ရမယ်အဲ့ဒီသုံးချက်နဲ့ဒီမှာဒီဒုတိယပဂတိပြုတာဌာနပြုလို့ရမှာအရပြီနော်တမိုင်းအဲ့တော့ဘဂဝါအိဒတဘောစာ၌ဟိုပဂတိပြုရာဌာနပဂတိပြုရာအင်္ဂါကိုဖော်ပြပါဆိုလို့ရှင်အဲသူပြောတဲ့အတိုင်းပါလားဒါသမတ်ဟောမဟုတ်အောင်သမတ်မဟုတ်တော့ဝကြဖြစ်ခြင်းနောက်တကဆန်းဆောင်စရာမလိုခြင်းနောက်တကဘဂဝါပို့အစိုးဒီကဖြစ်ခြင်းတို့ကြောင့်နောက်ဧဒရာကြောင့်အာကိုပဂတိပြုရပါသည်ပုံစိုးဖြစ်သောအာဒီကကိုပဂတိပြုရပါသည်လို့အဲ့လိုဖြစ်ရမှာနော်တမိုင်းမှန်ပါဗျာအဲ့တော့သွားတော့ပေါ့ဒါသရတွေကိုသူကပြည့်စုံအောင်လုပ်ထားပေါ့ဒီမှာအောနှောင်းပြီးတော့ဒီမှာအာအောနှောင်းပြီးတော့အောကနေပြီးအောသရနှောင်းရနိုင်အောကိုပဂတိပြုတဲ့ပုံစံပြတာနောက်နိပါတေသူလေနိပါတာကသူကပါနိပါတာဆိုတဲ့စကားလုံးကဣကာရာကာရာဇနာမပဏ္ဍိနာကိရိယာဒိမိကိရိယာနဲ့ကိရိယာဒိမိအတိတ်နဲ့ကိုဟောသောကိရိယာဖို့နှောင်းလန့်သောနံဖို့အဆိုးဖြစ်တဲ့ဣဒရာဥဒရာကိုဣဒရာဥဒရာကိုပကတိပြုမယ်နံပါတ်ဟောဒီမှာကြတော့အာဒီနောက်တစ်ခုဒီမှာအတ္တမာတိပဒဏ္ဍဒီကေတုပဲပြုထားတယ်ဒီဟာကြတော့အတ္တမာတိပဒဏ္ဍဒီကေတုမဟုတ်ဘူးအတ္တမာသာအတ္တမာသာကအတိတ်အနဲ့ဟောအတိတ်အနဲ့ဟောကိရိယာပုံနှောင်းတဲ့အခါမှာနံပိုးရဲ့အဆုံးဖြစ်တဲ့ဣဒရာဥဒရာကိုပေါ့။ဒါနံပါတ်3ကဘာလဲဆိုလို့ချင်းဒီဣကာရာဥကာရာနာမပဒန္တာအတိတကိရိယာဒိမိအတိတ်ကိရိယာဒိမိအတိတ်ကိရိယာနှောင်းတဲ့အခါမှာနာမပဒန္တာနံပိုးရဲ့အဆုံးဖြစ်သောဣအခရာဥအခရာကိုပြုမယ်ဆိုတော့ဒီမှာကြတော့ဘာနဲ့ညီမလဲဆိုလို့ချင်းဂါထာဣဇပါတိဂါထာဣဇပါတိဆိုတာဂါထာဣဇပါတိဂါထာကိုဣဇပါတိရောဆိုပြီးဆိုတဲ့နေရာမှာဒါဣဇပါတိကအတိတ်ကိရိယာပေါ့အတိတ်ကိရိယာဟောတဲ့နှောင်းတယ်အဲ့ဒီအခါမှာဗာနောက်တစ်ခုအတိတ်ကိရိယာနှောင်းလာတာသာမင်းလာ24ရာဟာတာမသိဘူးဗျဣကာရာဥကာရာလို့တွေ့လို့ဣကာရာ24မှာတပိုက်တွေ့လို့ဩဂါထာဟိဖြစ်အောင်ဂါထာဟိဖြစ်တယ်ဂါထာမဟုတ်ဘူးဂါထာဟိဣဇပါတိသာအော်ဒီမှာဩဂါထာဟိဣဇပါတိအဲ့တော့ဒီဟာဥစ္စာတွေကတော့ဟိုဒီဟာတွေတော့ဟိုမရှင်းတော့ပါဘူးဒီဟာတွေအတ္တမာသာဒီဟာကိုပဲအကျဲ့ချက်ပြီးတော့ပြောအောင်ပေါ့နော်ဒီသုံးခုကိုပဲပြောအောင်ဒီအတ္တမာသေအဆန္ဒနုရကေပဒန္တဒီကဒီတစ်ချက်ပြေးပေါ့ဣကဒီဟာကိုကြတော့ဒီအောက်အဥ္ဇာတွေကကြတော့နိမတေသူကွတ်စီကေနေနအတ္တမာသေရတာကြတော့ဒါတွေကိုအင်္ဂါမညီဘူးဆိုတဲ့ဥ္ဇာတွေထောက်ပြတဲ့ဥ္ဇာပေါ့နော်ဒီဟာတွေတော့မပြောတော့ဘူးဒီဘက်ဂါထာဣဇာပါတိကိုကျော်လိုက်အောင်ပေါ့နော်အဂါထာဣဇပါတိသူကဘာလဲဆိုလို့ရှိရင်နာမပဒန္တာဣကာရဣအခရာဥအခရာကိုဒါကြတော့အတူကောင်းမှန်လဲဆိုလို့ရှိရင်ဣအခရာဥအခရာကိုပဂတိပြုတာပေါ့ဣဥကိုပဂတိပြုတာဣဥကိုပဂတိပြုဖို့အတွက်ဘာဖြစ်ရမှာလဲဆိုလို့ရှိရင်နောက်မှာ
အတိတ်ကိရိယာရှိရမယ်ပြီးတဲ့အခါအာနံဖို့ရဲ့အဆုံးဖြစ်ရမယ်နံဖို့အဆုံးဖြစ်တဲ့နောက်တကဤအခရာဦးအခရာဖြစ်ရမယ်ပေါ့အဲ့တော့သူပြောတဲ့အတိုင်းဒီမှာအစ္ဆာပါတိဆိုလို့ရှိရင်အတိတ်ကိရိယာအတ္တကိရိယာဒိမိအတ္တကိရိယာဒိမိအတိတ်ကိရိယာနှောင်းတယ်နောက်တကသူပြောတဲ့အတိုင်းနာမပဒန္တနံဖို့ရဲ့အဆုံးဖြစ်တဲ့ဤအခရာဦးအခရာဖြစ်မှာဆိုဒီမှာကြာလို့ရှိရင်နံဖို့ရဲ့အဆုံးဖြစ်တဲ့ဤအခရာဖြစ်အဲ့ဒီအတွက်ကြောင့်ဒီဟာကိုဒါတတိယပဂတိပြုရာဌာနအနေနဲ့ပြုထားတယ်ပေါ့နော်ပဂတိပြုရာဌာနဂါထာရဲ့အစ္ဆပါတိမှာအဲ့တော့ပုပ္ဖာနိအာဟာရိတုအာဟာရိတုဆောင်ကိုပြီဆိုတော့အတိတ်ကိရိယာအဲ့တော့အတိတ်ကိရိယာဆိုတာဒီမှာအတိတ်ကိရိယာနှောင်းတဲ့အတွက်ကြောင့်ပုပ္ဖာနိဆိုတော့ဤအာနံဖို့ရဲ့ဒါပုပ္ဖာနိဆိုတာနံဖို့ပဲအနံဖို့အဆုံးဖြစ်တဲ့ဤကိုပဂတိပြုတာတဌာနလတ္ထုအတာတိအတာတိပေးပြီဆိုတော့တိုင်းတော်မြင့်လက်ထုလက်ထုကဘာဘာဝိပတ်ဖြစ်မှာဘာဝိပတ်ဖေဟမ်ဘာဝိပတ်ဘာဝိပတ်ဘာဘာဝိပတ်ရေးတယ်တိုင်းဟာလေဟာဆက်တုတ်ထီလားလို့ဓာကြီးရှိနေတယ်ဆိုတော့ဦးဇင်းတို့ဗားတဲ့တို့ဓာတတ်တို့ရူဆာတို့ ਨੇ တွဲနေပြီဆိုတာဒါအကျင့်သင်မှုချလက်ထုကလည်းဘာဝိပတ်မှာလည်းရှိတယ်ဘာဝိပတ်မှာလည်းရှိတယ်အောက်ဘက်မှာလည်းရှိရဓာတ်ရင်နဲ့တွေ့ရဆိုလို့ရှိရင်ဥစဉ်တို့ကရကသင်ပြီးပြီဆိုတာနဲ့ဒီသတ္ထုဒီစတုထီသပဲဆိုတာကိုသိရောပေါ့နော်နှမိုင်းနှမိုင်းအဲ့တော့ဒါဆိုလို့ရှိရင်ဒီဟာကိုသတ္ထုသံဗလန်ညီမှတ်တော့ဗာနဲ့မြှောက်မှာဟောလေဟာလေဓာတုဥကုကမောရောစတိယသဓာတုကမောဘုရားတရားကိုရောစတိဓာရရတိဝါတန်သမဒါနံပေါ့နော်ဟုတ်ဟောအဲ့တော့ဒီမှာပဂတိပြုတာပြန်သွားအောင်အာဒာတိဆိုတဲ့အတိတ်ကိရိယာနှောင်းတယ်နောက်တက်ကသတ္ထုဆိုတဲ့နံပုဖြစ်တယ်အဲ့ဒီနံပုမှာဥအခရာဆုံးနေတယ်အဲ့ဒီအတွက်ကြောင့်ဒါပဂတိပြုနိုင်တယ်ပေါ့အဲ့တော့ဒါဆိုလို့ရှိရင်ပဂတိပြုရာ၃ခုကိုဓမ္မကြီးဒေါ်အေးမြင့်ပြန်ပြောပါဦးပုံစံလေးနဲ့ပုံစံတစ်ခုစီနဲ့ပြောအောင်ပေါ့နော်ကတ္တမသဏ္ဍာမှာဆိုလို့ရှိရင်သမသဏ္ဍာမှာကသူကအလုပ်ပုံလည်းဖြစ်ရမယ်ဣတိနောက်မှာဣတိတတာမဟုတ်တော့တရဖြစ်ရမယ်မဟုတ်တော့တရလည်းဖြစ်ရမယ်နောက်စံခိုင်းဆောင်ရာဌာနလည်းမဟုတ်ရဘူးအဲ့ဒီ၃ချက်ဆောက်တယ်ရမလို့ရလည်းဖြစ်ရမယ်ပေါ့နော်အဲ့တော့အဲ့ဒါဆိုလို့ရှိရင်အဲ့ဒီ၃ချက်နဲ့ညီတဲ့အတွက်ကြောင့်ဒီအာနန္ဒမှာရှိတယ်အာနန္ဒဆိုတဲ့အလုပ်ဝဲအဆုံးအကိုဗာပြုတာတယ်ပကတိပြုအဲရပြီနော်အရတ္ထာနာအတမသည်ပဒန္ဒဒီကေတုမှာဗာစကလုံးတလုံးဖြည့်ပေးရမယ်လို့ဆိုလို့ရှင်အစ္ဆန္ဒနုရက္ခဏေအဆန္ဒနုရက္ခဏေဆိုတဲ့စကလုံးတလုံးဖြည့်ရမယ်အတမသည်သည်တမန်မဟုတ်ဘူးဆိုတာဗာပြောလေတမန်မဟုတ်ဘူးဝကြအရာမှာလည်းဖြည့်ရမယ်ဒါပြောရမယ်အစ္ဆန္ဒနုရက္ခဏေဆိုတော့ဆန်ဆောင်ရာဌာနလည်းမဟုတ်အောင်သံသောရာဌာနဖြစ်စေရမယ်လို့။နော်ပဒန္တဒီကေတုဆိုတော့ပုပ်ရဲ့အဆုံးဒီကတရရှိရဲ့နေရာဖြစ်ရမယ်ဆိုတော့၃ခု။၃ခုနဲ့ညီတယ်။အဲ့တော့အာနန္ဒောဆိုတော့အမဒီသရနှောင်းတာတော့ပြောစရာမလိုဘောနော်။ဝကြအရာဆိုရင်ရှင်အာသမအနန္ဒောဂါထာအစ္ဆပါတိဒါရီယာပါပဲလေဝကြပဲ။မှန်တယ်။အာသမသနဲ့ညီတယ်။ဟိုဆန်းဆောင်စရာမလိုဘူးဆိုတဲ့အတွက်ဒါလည်းညီတယ်ပေါ့နော်ဒါကဂါထာတွေမှသာတက်ဖြစ်ရမယ်နှင်းဖြစ်ရမယ်လို့ရှိတယ်ဒါစမ်းဆောင်စရာမလိုတော့အရာလည်းဖြစ်တယ်နောက်တစ်ခုကအာယံသမာတိပုတ်တစ်ခုရဲ့ဒီအာဒီပါလဲဆိုလို့ရှိရင်အာယံသမာဆိုတဲ့ပုတ်ရဲ့အဆုံးမှရှိတယ်အာသရပဲဒီသရမျိုးကိုပဂတိပြုလို့ရလားဆိုတော့ဥပမာအာယံသမာကိုနောက်မရဘူးပေါ့နော်ဒီအာကိုဆိုလို့ရှိရင်ဒါပုတ်ရဲ့အစဖြစ်နေတယ်ဒီဟာမျိုးဆိုရင်ဒီကပြုလို့မရဘူးဆိုတော့အဲ့လိုမျိုးမဟုတ်ဘူးပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒီအာသမာတိပဒဏ္ဍဒီကေတုအာယံသမာအနန္တောဒါနဲ့ကြည့်ပြီးတော့နားလဲပြီနော်တမိုင်းပြန်ပါဗျာအဲတခုစီမှတ်ထားအောင်ပေါ့နော်နာမပဒဏ္ဍဣကာရဥက္ခရာနံပုအစိုးဖြစ်တဲ့ဤအခရာဥက္ခရာကိုပဂတိပြုတဲ့အခါမှာတော့ဗာလေးလိုလဲဆိုလို့ရှင်ဟုတ်ကဲ့သူကနံပုရဲ့အစုံလည်းဖြစ်ရမယ်ဤအခရာဥက္ခရာဖြစ်ရမယ်နောက်မှအတိတ်ကရိယာလည်းပါအာမယ်အတိတ်ကိရိယာနှောင်းသောအခါနံပိုးရဲ့အဆုံးဖြစ်တဲ့ဤအခရာဥအခရာကိုပဂတိပြုရမယ်ဆိုတော့အစ္ဆာပါတိဆိုတဲ့အတိတ်ကိရိယာနှောင်းတယ်ဂါထာဟိဆိုတဲ့နံပိုးဖြစ်တယ်အဲ့ဒီဂါထာဟိဆိုတဲ့နံပိုးမှာဟိဆိုပြီးတော့ဤဆုံးနေတယ်အဲ့ဒီအတွက်ကြောင့်ဟိဤကိုဘာဖြစ်လို့လဲပဂတိပြုတယ်ဒါဆိုလို့ရှိရင်ဦးဇင်းတို့ကဒီမှာဒီသုံးမှာမှန်ရမှာဒီဘ
ဘာပဲမှတ်ရမလဲဆိုလို့ရှိရင်သမင်ညပဂတိပြုတဲ့သုံးဌာနဝိသေသပဂတိပြုတဲ့သုံးဌာနဝိသေသပဂတိပြုတဲ့သုံးဌာနကိုတော့ဦးဇင်းတို့ဘာနဲ့မှတ်မလဲပြရုပ်ပုံစံလေးနဲ့မှတ်မယ်နော်ပြရုပ်နဲ့မှတ်မယ်အဲ့တော့သမင်ညပဂတိပြုတာပါလေဆန္ဒဗေဒမဒဗေဒဒုက္ခစာရဏဒုက္ခစာရဏဌာနနောက်တကသန္တေစာရဟိတရဟိတဌာနဌာနအဲဒါဆိုလို့ရှိရင်တော့ရတော့ပါတယ်เนาะတမိုင်းဟုတ်မှာစမ်းပြက်စမ်းပြက်တဲ့ဌာနတစ်ခုရယ်နောက်ပြီးတော့ဟာရွရခက်တဲ့ဌာနတစ်ခုရယ်တန်တိမဆက်လို့ရဌာနဌာနရယ်တို့အပကတိရဲ့အဓိပ္ပာယ်ဆိုလို့မရှိဘူးပကတိရဲ့အဓိပ္ပာယ်တစ်ခုသိအောင်မယ်နလောဘဒေသဝိကာရံအပိစံတိပကတိရဲ့အဓိပ္ပာယ်ပေါ့နော်လောလောဘဆိုကြည်ချင်းအာဒေသာအာဒေသပြုခြင်းဝိကာရဆိုတာဟုတ်ပြန်လားနင်အပိစံဘုရောက်ဘုရောက်ချင်းဒီပင်ပကတိပုပုပကတိပါလေပကတိပကတိပြုပါပကတိပြုပါဆိုပါသည်ပေါ့အဲ့တော့ဒါဆိုလို့ရှိရင်အဲ့လောက်မှန်ထားရင်ရပြီပေါ့နော်ဒေသီကွာစီသုံးပါပေါ့နော်ဒီအောက်ဝတစ်ခုစီကိုတော့တစ်ခုလောက်မှတ်ထားပြီဆိုလို့ရှိရင်အဲ့ဒါနဲ့ညှိလိုက်တော့ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဒီနေ့တော့ဒီမှာပဲဒီအလဲအဥ္စာတွေတော့ဥစဉ်မပြောတော့ဘူးပေါ့နော်သူဟိုဟိုဟာပြထားတဲ့ဥစ္စာတွေတော့ဒီ main ဖြစ်တဲ့ဥစ္စာတော့ပဲပြောတော့မှာပေါ့နော်ဒါကြောင့်မပြီးပဲလဲနေမယ်အဓိကကြားတဲ့ဥစ္စာပဲအဲ့တော့ဒါတွေတော့ကြော်လိုက်တော့ပေါ့နော်အဲ့တော့ပြရယူတစ်ခုနဲ့တွဲတွဲပြီးတော့မှတ်ထားပေါ့နော်အဲ့တော့ဒါဆိုလို့ရှင်ဥစဉ်တို့ဒီနေ့တော့ဒီမှာနားအောင်ပေါ့နော်